Thank you ကျေးဇူးများတင်တဲ့ဆမ်မလွန်ပြီးနဲ့ worship 10အားလုံးပြန်ထိုင်ကြရအောင်ဖျားရှင်သူ့အကောင်းကြီးပေးပါစေ tomorrow အလယ်မှာဖျားရှင် always တကိုးကြီးလက်တော်နဲ့အလုတ်လုတ်ပေးနေဖျားရှင်သူပါရှိတယ်အထူးဖြင့်ကျွန်တော်တယောက်ချင်းစီတတာကိုတို့ထီကောင်းကြီးပြီးမှစကားပြောပြီးမှ always အမှုအရာတွေပြုတ်ပေးခဲ့တဲ့သူပြုတ်နေစေရှိရသူပြုတ်အောင်မဲ့သူကဒီမှာဝိညာဉ်တော်ဖျားမှာရှိရဝိညာဉ်တော်ဖျားခေါလာလက်ခုပ်ဒီမှာခြေစွတ်ချီးမွမ်းကုန်ကြအောင် hallelujah ဝိညာဉ်တော်ဖျားတကယ်ကောင်းမြတ်တာဖြစ်တယ်ကျွန်တော်တို့ကိုဒီနေ့ဒီလရောင်းပြန်လာခြင်းခံရပဲဆိုမှကောင်းကြီးကိုဂတိကိုကျွန်တော်တို့ရဲ့ပါခင်ကြီးဆရာကြီးအပြင်ဆရာခင်ပြောပြခဲ့တဲ့စကားအတိုင်းပဲခေါ်လာခဲ့တယ်ဝိညာဉ်ကြီးမှကြောင်းပြန်လာတဲ့အရာလေးအများရှိနေပြီ hallelujah ကျွန်တော်မြင်ရတဲ့ကျမတို့မျက်စိနဲ့မြင်လက်နဲ့ကြိုင်လို့ရတဲ့အရာတွေကပဲတချို့ကြောင်းပြန်လာတဲ့ကောင်းကြီးကဘယ်လိုလဲမလာသေးဘူးလားလို့ကျမတို့အယံပဲစဉ်းစားမှသူများရှိမှဖြစ်တယ်နော်ငါစင်မှမဖြစ်ဘူးကျမတို့ယေရှုတင်နဲ့မဖြစ်သေးပါလားဆိုမှအားငယ်ခိုင်းတဲ့စာတန်ကိုကျမတို့ယေရှုနာမနဲ့လုံးဝနားမထောင်ဘူးဟာလေလုယာငင်းပယ်အောင်ဟာလေလုယာကျမတို့ကိုဒီမော်ဒီခိုင်းတဲ့တာမှာဖျားခင်ကအလုလုတဲ့ခါမှာသူချက်ချင်းပဲသူရဲ့ရှင်ပြန်ကြီးကမသေးဖို့အတွက်အစိတ်ခတ်ထားတဲ့အရာကိုမစားရဖို့အတွက်သူအတိပေးခဲ့မယ်ရှင်ပြန်ကလည်းအော်ငါ့အသက်ကိုကဲတာဖျားကလည်းကြောက်ဖို့အတွက်တော့မဟုတ်ဘူးအသက်တော်မှ6ပေနဲ့တည်းမြေကြီးရောက်ဝင်ရမယ်အထက်နေကဲထုတ်ပေးတယ်ဆိုမှဂျေဇုတင်လိုက်တာဆိုချက်ချင်းမပြောပြခဲ့ပါဘူးမော်ဒီခိုင်းကလည်းဂျူးဆိုတော့အုံနောက်တော့အရန်ရှိတယ်စဉ်းစားမှာပဲငါသူ့အတွက်လုပ်ပေးခဲ့တာငါသူ့အသက်သေဖို့အတွက်ငါတည်င်းပေးခဲ့တာငါ့ကိုတစ်ခေါက်မှယေရှုတင်နေဆိုတော့ certificate လည်းမပေးလိုက်ဘူးနော်ငါ့ကိုဟိုအရှိမထိုင်နေအောင်နန်းဆောင်အရာနဲ့နည်းနည်းလေးရွှေမှတစ်ခုခုနေရာမှာယာရုတို့ကလည်းမလုပ်ပေးဘူးနော်ဆိုသူစောင့်နေမှာဖြစ်တယ်တကယ်ညာကောင်းတာဖြစ်တယ်ဒါမဲ့လုံးဝမရောက်လာဘူးတဲ့ဘယ်အချိန်မှမရောက်လာတစ်ခေါက်လည်းစောင့်နေနလလည်းစောင့်နေတစ်နှစ်လည်းစောင့်နေသူ့အတွက်ဘာမှ promotion ဆိုမရှိခဲ့ဘူး promotion မပြောနဲ့ယေရှုတင်ပါတယ်ဆို thank you letter သူ့ချုံမရောက်လာဘူးဒါပေမဲ့ဖခင်ရဲ့လူတွေကတီးခံတဲ့တီးခံခြင်းစောင့်စားခြင်းနဲ့ तू တစ်နှစ် तू ကစောင့်တာက thank you letter ကိုရှင်ပြန်ရှန်စောင့်ခဲ့ပြီပဲလေတစ်နှစ်မမျော်လင့်နဲ့ဖခင်ကစုထားပေးတဲ့အဲ့ thank you ဆိုမပြောနိုင်ခဲ့တဲ့စကားတွေအားလုံးစုမှတစ်နှစ်ကြာရင်မော်ဒီခိုင်တယောက်ပဲချီးပြောက်တာမဟုတ်တဲ့တကဘာလုံးမှာရှေဂျူးတွေအားလုံး hallelujah ယူဒဘာသာကိုကိုွယ်ပါတယ်ဆိုစင်းဝင်နဲ့သွားချိုးတဲ့အဖိုးကြီးကဆာမမွေးကင်းစပေါက်ပေါက်ဆောက်ကလေးအားလုံးပါအသက်သေသွားမယ်အထက်နေကဲတင်ခံရတာ hallelujah ဖျားခင်အချီကြီးနဲ့ကောင်းကြီးပြဖြစ်တယ် hallelujah အဲ့တော့ကျွန်တော်ဒီနေ့ဒီချိန်မှာဟာငါအတွက်ကြောင်းပြန်လာတဲ့ကောင်းကြီးကဘယ်လိုလဲမရသေးဘူးနော်သူများရကုန်ကြပြီလို့ပြောနေကြတယ်ဒါပေမဲ့အချီကြီးနဲ့ရမှာဖြစ်တယ် hallelujah ပြောရအောင်အချီကြီးနဲ့ရောက်လာမယ်လို့ပြောရအောင် hallelujah hallelujah ဖခင်ရှင်ကောင်းမြတ်ခြင်းကကျွန်တော်ကျွန်မအသက်တာထဲမှာအမြဲတမ်းမြင်တွေ့စေတယ်ခံရမှာဖြစ်တယ်ဆက်လက်မှလည်းတွေ့မှတက်တည်ခထူရမှာဖြစ်ပါတယ်လို့ကျွန်တော်ဒီလအော်တိုဘာလဒီလိုမျိုးရောက်လာချိန်မှာအမေရိကပြည်တော်စုမှာအော်တိုဘာလရဲ့နောက်ဆုံးနေ့ဒီနေ့တရားဟောမှာအဲ့အကြောင်းတော့မဟောပါဘူးဒါပေမဲ့ကျွန်မကပါဇက်အရန်ရားနေတာအဲ့ဒါပြောချင်တာကြောက်ခင်ကတော့အဲ့တရားဟောချက်ကိုတော့ပြောခိုင်းတော့မဟုတ်သေးဘူးဒါပေမဲ့ကျမစိတ်ထဲမှာအရာပြောချင်လို့အားကြီးလို့ဒီအမေရိကမှာရောက်လာကြတဲ့ခါမှာတခြားနိုင်ငံကလာတဲ့သူတွေရဲ့ဖခင်ရဲ့ဒီအမေရိကရဲ့လောက်တဲ့အရာလည်းမဟုတ်ဘူးတခြားနိုင်ငံကတယ်လာတဲ့ဖခင်တွေရဲ့ပွဲတွေကိုကျမတို့ကလည်းတခြားနေရာလာမှမမြင်ဘူးမသိဘူးလာလို့ရင်းနဲ့လုံမိသွားကြတာယေရမိအခန်းကြီး9ငယ်9မှာဆိုရင်နင်တို့လေတဲ့နင်တို့လည်းမသိဘူးတဲ့ဘယ်ကနေလာကြသလဲဘာလို့ပြီးတော့လဲဘာအတွက်လုပ်တယ်လဲဆိုရလဲမသိတဲ့ဖျားကိုလက်လက်ကိုကိုွယ်ကြတယ်အခုဟောလိုဝင်းအဝါရောင်ဟိုပင့်ကူတွေလုပ်နေကြတဲ့ဟာပေါ့နော်အဲ့ဒါတွေလုပ်တဲ့ပွဲကိုကျမတို့ဒီကမြန်မာနိုင်ငံကလာကြတယ်မြန်မာနိုင်ငံမှာတော့အဲ့ဒါတော့မရှိဘူးနာမည်တော့မပြောအခုတော့ရှိကြပြီလားတော့မသိပါဘူးအရင်တော့မရှိပါဘူးနော်အဲ့ဒါကဒီမှာရောက်လာရောသူတို့ရဲ့လုပ်တဲ့ဖျားသည်ဝါးဝါးအကြီးကြီးတွေလဲအိမ်ရှိမှလေထောင်အဲ့ဒီဖျားသည်ကဘာကိစ္စအတွက်ထောင်တာလဲပြောပင့်ကူတွေကဘာအတွက်ခင်းတာလဲနောက်ပြီးအဲ့မဲမဲကြီးတွေဘာအတွက်ဘဒုအတွက်ကျင်းပါတာလဲဘယ်ကလာတာလဲပြောဘာလုတ်ပြီးတာလဲလုံးဝလည်းအတိတ်ပဲလည်းမသိဘူးကျမဒီအမေရိကရောက်ခါစားအဲ့ဖယုံသည်ဝါဝါကြီးကဘာအတွက်စားတယ်လဲလို့ကျမအမေရိကန်လူတွေအဲ့လိုပွဲလုတ်တယ်လို့မေးတယ်မသိဘူးတဲ့ငါမသိတော့ဖျောက်ကိုကိုရမှာလားဖျောက်ခင်ရန်စိတ်ဆိုယေရမိမှပြောတယ်လေနင်တို့အဲ့လိုမသိတဲ့လူလားလဲရှောက်လိုက်တယ်သူတို့လုတ်တယ်မရှောက်လုံးမကိုကိုွယ်ကြတယ်ဖျားခင်တအားစစ်ဆိုတာဖြစ်တယ်အဲ့ဒါကကျမတို့ဒီလမှာကျမတို့ခရိယန်တချို့အသင်းတော်တွေလုတ်ကြတယ်လို့ပြောကြတယ်ဘာကြောင့်ခေါ်လုတ်တယ်လဲဆိုတော့ကျမလည်းမသိဘူး
မေးကြည့်တော့လေတို့တော့လေသူများလှုပ်လှုပ်လှုပ်တယ်တဲ့အဲ့တော့ကျွန်တော်သူများလှုပ်တိုင်းလိုက်လှုပ်တဲ့သူထဲမှာမပါဘူးဖျားခင်ကျွန်တော်ကျွန်တော်ဒီမှာရှင်မိသားစုမများအရောက်တိုင်းနဲ့ online မိသားစုများအရောက်တိုင်းသူကကောင်းကြည့်ပေးပါစေကျွန်တော်ကျမတို့ကိုးကွယ်တဲ့ဖခင်ကဘယ်ကလာတယ်လဲဆိုသူအတိအလင်းချိန်ညာမှတကယ်လာပြောတာဖြစ်တယ်။ဘာလို့ပြောလို့လာတာလဲ။ကျမတို့ကျင်းပခိုင်းတဲ့ပွဲလေဘာအတွက်ကျင်းပတာလဲဆိုတာကိုလည်းရှင်းရှင်းလင်းလင်းအစစ်နဲ့အစစ်နဲ့တော့အများများတယ်။ဟာလေလုယာ။အသေးစိတ်တော့ရှင်းပြတယ်။ Pass over ပွဲလို့ပါဘာအတွက်လို့တာဘယ်လိုစားပါဘာကြောင့်စားတာတွေအားလုံးကိုအခါစားတာတွေဘာကြောင့်စားတာတွေဒီအသားစားတာအသေးစိတ်ရှင်းပြတယ်။အခုကရှင်းပြလို့လည်းမတတ်တဲ့ပွဲကိုကျမတို့ဘာလို့တွားလို့ပြရမှာလဲ။ပြီးတော့ဒီပွဲကသူတို့ကျင်းပတဲ့ကောင်ညမှာအမောင်းမှာအလုလုကြတဲ့ပွဲကျမတို့ကအလင်းရဲ့ပွဲလို့တာသူတို့မောင်းပြီးဆိုရှစ်နိုင်ခွဲခုတ်ခွဲစသူတို့ပွဲစပြီတဲ့အဲ့ဒါမိုးချုပ်ကြီးကြီးမှမိုးချုပ်လေလေမောင်းလေလေသူတို့အလုလုကြတာအဲ့တော့ကျမတို့ကအလင်းရဲ့သားသမီးဖြစ်တဲ့ခါမှာဒီနေ့နဲ့လည်းဆရာကင်းဒီနေ့တင်သွားတယ်အလင်းနဲ့နေကြတဲ့အဖွဲတွေအလင်းရဲ့သားသမီးအဲ့ပွဲနဲ့ဘာမှမဆိုင်မှုဖြစ်တယ်ဟာလေလုယာဘာမှမဆိုင်မှုဖြစ်တယ်ဟာလေလုယာရှက်တငါရပ်ဖို့မင်းပြေတယ်ဟာလေလုယာလုံးဝအချိုးချင်းတော့မဝယ်စားဘူးယေရှုရဲ့နာမနဲ့တာမြတ်တယ်ဒီပွဲမှာတို့ရောင်းတဲ့ချိုးချင်းကိုကျမတို့သွားစားခြင်းအပြင်ကျမတို့နှစ်ချက်ဖို့စိုက်နေမှာနှစ်ချက်တို့ပွဲအတွက်သွားပါတာဖြစ်တယ်ကျွန်တော်ကျမတို့ကလေးတွေကိုတစ်ချက်ဖို့ဝယ်ကျွေးလိုက်မှာချိုးချင်းအစားတို့အတွက်မောင်မိုက်နိုင်ငံတို့တစ်ချက်သွားထည့်တာဖြစ်တယ်လုံးဝသွားမဝယ်စားဘူးဖျားရှင်သူကရောက်တဲ့တာမြတ်ပြေးပါစေအဲ့ဒီမှာအမောင်မှာအလုပ်လုပ်တယ်ပြီးရင်တို့ဘာလုပ်လဲ6အောင်လုပ်တယ်ချောက်မလားမချောက်ဘူးလားမချောက်6တယ်ချောက်ပြီးတော့ရှင်ကောက်တခုပေးချင်း6တယ်ပွဲချောက်အောင်6တယ်ချောက်အောင်လန့်အောင်ကျမတို့ဖျားမချောက်နဲ့မချောက်လို့တစ်ချိန်လုံးလိုက်ပြောရဖျားကိုအခုတစ်ချိန်လုံးလန့်အောင်ထိတ်သွားအောင်ထိတ်လာမှတချို့တယ်လို့ဆိုတခုခုတော့မှတွေးအောင်တက်သွားမလဲဒုက္ခရောက်သွားအောင်ချင်း6ထိတ်လန့်နေတဲ့ပွဲကိုများကျမတို့ကဘာကိစ္စတော်မှလုံးချမှာကျွန်တော်ကျမသားသမီးတွေကိုဒီမှာရှိရကကလေးတော့မပေါဘူးကျွန်တော်မိဘတွေရှိကြတယ်ဦးလေးတွေအတော်တွေဖူဖွားတယ်ဒီကိစ္စကိုကျွန်တော်ရှင်းရှင်းလင်းလင်းပြက်ပြက်သားသားဖေယားကကျွန်တော်ကျမတို့ဖေယားနဲ့ပဲမိတ်ဆက်ဖို့ဖြစ်တယ်မသိတဲ့ဖေယားဘယ်ကလာလဲဘာလုပ်ကြတယ်လဲဘာလုပ်ပေးတယ်လဲဘာကောင်းကျိုးပေးတယ်လဲဆိုလဲဘာမှလည်းမရှိတဲ့ဖေယားကိုလုပ်ပေးနေတဲ့ပွဲမှာကျွန်တော်သားသမီးတွေမသွားဖို့အတွက်မသွားနဲ့လို့ပြောရမှာမဟုတ်ဘူးကောင်းကောင်းလေးရှင်းပြဖို့လိုတာဖြစ်တယ်ဟေးမသွားနဲ့မသွားနဲ့ဆိုတော့ဘာလို့မတော်ခဲ့လဲသူများ ਈ တော်မှာငါတို့မတော်ရတာဘာကြောင့်လဲဆိုကျွန်တော်တမာချန်းစာမှာပြောတဲ့အချက်တွေကိုကြက်ကြလေးတိတိကြက်ကြနဲ့ရှင်းပြဖို့လိုတယ်ဆင်းကျွန်တော်တို့ကိုဖျားခင်ကတကိုးပါတဲ့စိတ်ကိုပေးတယ်ကြောက်တဲ့စိတ်ကိုမပေးဘူးအခုသူတို့လုံးတဲ့ပွဲကကြောက်ဖို့ကြောက်ဖို့လန့်ဖို့ထိတ်ဖို့ဟာဆိုအော်မတော်ပြောမဲ့ပွဲသူလန့်မပြောရမဲ့ပွဲကျွန်တော်တို့ဖျားကိုးကွယ်တဲ့ဖျားကတော့မကြောက်ကြနဲ့နော်မစိုးရိမ်နဲ့မကြောက်နဲ့မလန့်မနဲ့ငြိမ်သက်ချင်းရှိပါစေ peace အဲ့တော့အယံကွာတယ်ကွာတယ်ကလေးတွေကအယံကွာတယ်လို့ပြောရင်ကလေးတွေကွာချားတယ်ဆိုနားမလည်သေးလို့ရှင်လေအဖြူနဲ့အမဲကိုခင်ပြလိုက်အဖြူကတမျိုးနော်အမဲမတူဘူးလေလုံးဝမတူဘူးလို့ပြလိုက်တချို့ကလေးကမတူဘူးဆိုစကားကိုနားမလည်သေးဘူးဆိုရင်အဲ့လိုမျိုးလေးနဲ့ရှင်ပြလိုက်ကျမတို့ကအဖြူဖွဲ့ရဖြစ်တယ်ဟိုဘက်ဖွဲ့ကမဲမဲကြီးကြောက်ကြောက်ကြီးကျမတို့ကအလင်းမှလောက်တာဖြစ်တယ်သူတို့ခြောက်တယ်ပြီးရင်ကျမကြားတဲ့အခါမှာအေးဝင်ကလေးအခုပြောင်းလဲလာတယ်အေးဝင်ကလေးဆရာပါပြောလဲဆိုဒီအဖွားလည်းပြောင်းလဲအဲ့ဒီဝိညာဉ်ဆိုးရဲ့အစင်းမျက်နှာလည်းပဲမှာတွန်းနေခဲ့တဲ့ဆရာသူကဟောလိဝင်းမှာမင်္ဂလာဆောင်တာတဲ့အဲ့ဒီပွဲခါကျရင်တဲ့ခရစ်ယာန်တွေကတဲ့ပွဲထားလို့တဲ့ခါမှာတဲ့သူတို့တွေကအယံပျော်တယ်တဲ့အဲ့ခါမှာပါလို့ဆိုယောဂါတွေအနာတွေကျွန်တော်ခရစ်ယာန်တွေကလေမချမ်းမကြဘူးမချမ်းမစိတ်ခံသွားတယ်အယံလည်းလှုပ်တယ်အကုန်လုံးလှုပ်ရှင်းမြတ်တတ်နိုင်ပြဆရာဝန်နဲ့အကုန်ပြပြမချမ်းမနိုင်ဘူးမချမ်းမနိုင်ဘူးဘာကြောင့်လဲပြောခါမှာကျွန်တော်တို့ဖွင့်တဲ့တကားပေါက်ကိုတော့ကျွန်တော်တို့မသိဘူးကျမတို့ဘယ်အပေါက်ကနေစာတန်ကိုအာသူတို့ပြောတဲ့အယုတ်တွေလိုက်ထားချိတ်သူတို့လုတ်တဲ့အရာထားလို့သူတို့ကျွေးတဲ့ဟာတွေရှောက်စားပြီးမှကျမတို့ကတကားပေါက်ဖွင့်ပေးတာအဲ့ဒါကကျမတို့ကိုမချမ်းမမို့တော့ကျမတို့သားသမီးကလေးတွေမှာဖြစ်လာတတ်တဲ့အရာဖြစ်ဒါကျမဘာဖြစ်လို့သူတို့ပြောရတယ်လဲဆိုကျမ2000နဲ့မှ12ခုနှစ်ကကျမနာဇင်ဟုတ်မှလုတ်တော့ကျမလည်းအဲ့ပွဲစိတ်လုံးဝဝင်စားစိုက်လည်းမစိုက်ဘူးဒါပေမဲ့ကျမတို့အလုတ်ထဲမှာလေအဲ့ဒီပွဲအတွက်အင်ဂျီတွေကလေကျမတို့ department အလိုက်ကျမကလေdepartment လိုက် department လိုက်ပြန်ပွဲဝင်ရတယ်ဆိုပါလားအဲ့ပွဲအတွက်လေအဲ့ဒါကျမကလည်းအမအလုတ်ကဝင်တဲ့အခါမှာသူတို့2012ကသူတို့ကပွဲလုပ်မယ်ဆိုတော့ကျမလည်းအဲ့လိုလုပ်ရမယ်မသိဘူးရောက်ပြရတဲ့သူတို့အင်ဂျီလေအမဲတွေအမဲတွေဘာ design တွေဆွဲထားလဲမသိဘူး custom တွေပေါ့နော်ကျမတို့လည်းမဝယ်ရတဲ့အင်ဂျီလာခြုံပေးမှကျမတို့ department ကဒီဟာဝတ်မှပြန်ရမယ်ဆိုမှအေးကျမကိုပေးဝတ်တယ်လေကျမလည်းအေးပြန်မယ်တဲ့လက်ဆောင်ဆူရမယ်တဲ့ပြန်ပွဲဝင်ချမယ်ဆိုအဲ့ဒါကျမကလည်း
အင်ဂျီပဲကျမတို့လာဆုတ်ပြရအဲ့ဒါကျမတို့အဖွက်လို့ကဲဘာမှမလုပ်ဆက်မလို့တာငါဘာလို့ဘာမှမလုပ်ဆက်မလို့အမမတက်ရအဲ့အင်ဂျီဝပြင်းမတက်ရပုံယုံမပြိုင်ပွဲလုံးမှာဘယ်တော့ဘယ်အဖွက်နိုင်တယ်လဲဟဲ့အဲ့လဲကျမလဲလေတော်တော်လေးအာမငင်းပဲနဲ့အဲ့အင်ဂျီဝင်မှာသူများပြိုင်မယ်လို့ကျမအဖွက်ထဲမှာကျမလဲအင်ဂျီယူမှာဝင်မှာမတက်တော့ရက်ခဲကျမအဲ့ဒီအာနဲ့ဆမ်းမှာကျမနဲ့ကျမမိသားစုတွေမှာကြီးကြီးမားမားတို့အထက်တယ်မဖြစ်တဲ့အဖြစ်နဲ့မကုံတဲ့အကုံနဲ့အပေါက်တွေအဖျားအနာတွေအဲ့ဒီအင်ဂျီ9မိနစ်လေးတဝတ်တာမိသားစုတွေမှာကြီးကြီးမားမားတော့အရာတွေကျမအရမ်းအဲ့နဲ့ဆမ်းမှာတတ်လုံးအဲ့ကနဆမ်းမှာလေလုံးလုံးလက်လက်ခါတိတယ်တတ်လုံးဒါမလုပ်ဘူးကျမသားလေအခုအရွယ်ရောက်မှကြီးလာခါမှလဲကျမဒီလိုပဲရှင်းကြတယ်ကျန်းစာကပြောတာကဖျားခင်ကမကြောက်နဲ့မစိုးရိမ်နဲ့တကိုးတွေပေးထားတယ်ဟိုအဖွဲ့ကအဲ့လုပ်တယ်ဒါလေးပဲရှင်းပြတယ်သူလည်းတဘောပေါက်တယ်ကျမတို့မသိတဲ့ဖျားနှုတ်ကိုမကိုးကွယ်ရဘူးမလုံရဘူးဆိုတော့ကျမတို့ဒီမှာရှေ့မိခင်နေဖောက်ခင်နေအတော်ဦးလေးတွေအဖို့ဖွားတွေပေါ့နော်ကျမတို့သားသားသမီးလေးတွေကိုဖျားခင်ပြည့်သားသမီးလေးတွေကိုသူတို့တွေကကောင်းကောင်းမသိတဲ့အခါမှာဒီနိုင်ငံမှာချိုးချင်းစားလို့လိုက်စားမယ်ဆိုမှသွားကြခါမှာအဲ့ဒီချိုးချင်းတွေစားဖို့အတွက်ဈေးမှာ warmup မှာ wall green မှာသွားဝယ်လို့ရှင်ကျမတို့အဲ့ဒီလမှာရောင်းတဲ့ချိုးချင်းကိုသွားစားခြင်းသူတို့အင်းဝဲအင်းကြီးကိုရောင်းတဲ့အင်ဂျီတော်ရောင်းချင်ပြီသူတို့ရဲ့စီးပွားရေးလုပ်ငန်းတော့ငါလည်းပါဝင်အောင်မယ်လို့တွားထည့်တာဖြစ်ပါတယ်လုံးဝမလုံးမိဖို့တော့ဖျားရှင်ဒီမှာရှမီသားစုများနဲ့အွန်လိုင်းမိသားစုများကြိုင်းလာကြမ်းသွားလိုက်မယ်ဒီမှာကျမစိတ်ထဲမှာအယံပြောချင်လို့ဒီစကားကိုပြောရဖြစ်ပါတယ်ကျမအသက်တာထဲမှာဒါလက်တွေ့ကြုံခဲ့ရအရာလည်းဖြစ်တယ်အပေါက်မဖောက်ဖို့အတွက်ဖျားရှင်အရောက်တန်းကောင်းချီးပေးပါစေကျမတို့မှာတကားပိတ်ဖို့ပိုင်အပိုင်ခွင့်ရှိရဖြစ်ပါတယ်မနစ်ကအဲ့ပွဲလုပ်တဲ့ခါမှာကျမတို့အိမ်နာချင်းကလူတွေအကြီးကြီးမီးရထွန်းအယုတ်ကြီးကြီးနဲ့ကြောက်စရာကောင်းတဲ့အယောက်လေပူပေါင်းနဲ့လုံးမဟာဟာနော်ချောင်းနေကြတာလေအဲ့ဒါကျမလည်းအိမ်ရှိမှကျမရဲ့အမျိုးသားပြောအဲ့မျိုးလူတွေမလာစေချင်မီးပိတ်ရတယ်တဲ့ဘာလို့ပိတ်မလဲငါအိမ်မဲငါဖွင့်ချင်ဖွင့်မှာပေါ့ तू အလုတ်သွားပြီဆိုတော့ကျမတကားကိုတော့ပိတ်ထားတယ်မီးကိုတော့ဖွင့်ထားတယ်ကျမတို့အိမ်နာမှာရှိတဲ့လူကပွဲအကြီးကြီးလုပ်တယ်ဆိုတော့သူတို့တွေကပွဲကြီးပွဲကောင်းလုပ်ပြီဆိုမှအများကြီးအဲ့အိမ်ကကျမအနောက်ဖက်နဲ့ကြာတကားပေါက်ကကျမတို့အိမ်ကကြာတကားပေါက်နဲ့ရှေ့ကြာဆိုလူတွေကတန်းစီမှအဝတ်တွေမြေမြေနဲ့ဝတ်တဲ့လူတွေကကျမတို့အိမ်ကိုညင်လာတကားခောက်တယ်လေအဲ့ဒါကြာတကားဖွင့်တယ်ကျမတော်လည်းကျမမာထာတိညာအဲ့ဒီညာလည်းတင်းငွေညာဖြစ်တယ်မနစ်ကလေအဲ့ဒါတိညာကျမတို့တရားဟောမညာဖြစ်တယ်လို့အမေကျမတာပါအမေကျမအားကျဲတယ်ကျမပါတော့အမေတဲ့တအားမော်နဲ့နော်တဲ့ဖြည်းဖြည်းလေးပြောရရေရှုကြောင်းကိုတဲ့စိတ်ချစိတ်ချငါအတွက်ဆူတောင်းပေးလို့အမေကမြစ်တာအယံပါလိုက်អော်လာတယ်အဲ့နာကျမလည်းကလင်းဆိုတော့ကျမအင်ကိုညလာတကားခောက်တာအနာလေးနင်းတို့တွေမကြောက်ကြနဲ့လို့ဖခင်ကကြောက်တဲ့စိတ်မပေးဘူးလို့မတို့ကအသက်ရှင်တဲ့ဖခင်ငါတို့ကိုကိုယ်တဲ့ဖခင်အသက်ရှင်တဲ့ဖခင်ထမြောက်တဲ့ဖခင်ဒါတေတဲ့ပွဲကိုငါတို့မလုပ်ဘူးလို့နင်းတို့ကိုယေရှုရန်ချစ်တယ်နင်းတို့ကိုလည်းတေခြင်းအစ်စ်ကနဲ့တေခြင်းတရားမဲ့အထံနေအသက်ရှင်ခြင်းတို့ကိုခေါ်ပေးတဲ့ဖခင်ဖြစ်တယ်ယေရှုနင်းတို့ကိုချစ်တယ်နော်မကြောက်ကြနဲ့လို့တော့ကျမပြောလာတဲ့ဖွဲအနာတို့တွေကချိုးခြင်းရှိလားတဲ့အိမ်မှာရှိတယ်ဒါပေမဲ့ဒီညတော့မပေးဘူးလို့ Thanksgiving ကြိုင်လာခဲ့လို့အများရှိပြရှိတယ်လို့ Hallelujah ကျမတို့ဘာယုံကြည်တယ်လဲဆိုတော့ပြောပြဖို့အချိန်ရှိရဖြစ်တယ်သူများပြောရင်လိုက်ရုပ်လိုက်လုံးမဲ့သူမဟုတ်ပါဘူးအမြင့်ဆုံးတော့ဖခင်တာသမီးဖြစ်တယ် Hallelujah သူများပြောရင်လိုက်လုံးလို့ရလောက်အောင်ကျွန်တယ်မဟုတ်တော့ဘူးသူများလုံးတဲ့ပုံစံတိုင်းလိုက်လို့ရအောင်ကျွန်မဟုတ်တော့ဘူး Hallelujah သူများရှောက်လို့တိုင်းကျမလိုက်လုံးမဲ့အဖွဲတော်မှာမပါဘူးကျမအမြင့်ဆုံးတော့ဖခင် vision အမျိုးဖြစ်တယ်အရှင်နဲ့လူမျိုးဖြစ်တယ်။ပိုင်ထိုက်တဲ့သူရဲ့ဥစ္စာဖြစ်တယ်။ဖះရှင်ကောင်းကြီးပြပါစေ။အရန်ဆိုးသွားရင်လည်းခွန်းလို့တီးခံပေးကြပါလို့။အဲ့တော့ကျွန်မဒီနေ့ဟောမယ့်အရာကတော့အခုမှစာမှာဖြစ်ပါတယ်။ Hallelujah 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 Amen and Amen ။ခဏလောက်ကျွန်မတို့အခြားတော့ပါတယ်စကားနဲ့ခဏဆုတောင်းကြရအောင်။ Hallelujah ရပါကစန္ဒရပါတို့ရုကရှင်ကြီးမန္တရဘောရုကရှင်ကြီးပန္တလာပါတို့ရုကရှိကတဲ့ရေကရှိတန်ရှင်တော်ဝင်းရဖျောက်ကတော့အထူးပဲဒီမှာကြိုးဆိုပါတယ်တန်ရှင်တော်ဝင်းရဖျောက်ဝကျေးဇူးတင်နေဒီနေ့မှာသာသမီအရောက်တိုင်းစီမှာဟာရကတာရကရှန္တရပါရကရှက်ကကရပ်နီယာယူလက်ဟာရကတာဝင်းရမျက်စီတွေညာမျက်စီတွေဖြစ်မှာဟာရကတာရကရှက်ကတာရကစတရပါရကရစကားတော်များကိုအရောက်တဲ့နှလုံးသားထဲမှာဟာလေလုယာအိုဒီကတန်ဘူကဲတို့ဟာလေလုယာနှလုံးသားအသီးသီးထဲမှာနေရာယူခြင်းရှိဖို့အလုံးကဝင်းရတော်ဖျားရှင်ကိုယ်တော်ကဒီနေ့ကိုရစ်တဲ့ရင်စကားအများကိုအရောက်တိုင်းရဲ့အသက်တာထဲမှာကိုရောတွင်ပေးသနာရမှုပါယေရှုတင်နေဝိညာဉ်တော်ကိုယေရှုတင်နေနှုတ်ကိုတော်တော်ယေရှုတင်နေအချိန်တိုင်းတော့ယေရှုတင်နေယေရှုဖျားနာမနာဒီကနှုတ်ကိုတော်ချီးမွားလဲလက်ဝဲနဲ့ဆုတောင်းစကားပါ၏စက်တင်ဘာနောက်ဆုံးအပတ်ကကျမတို့ဆရာပေါ်မူဟောခဲ့တဲ့တရားစံပိုက်ကလေးကျမပြန်သုံးချင်တယ်မမိကြသေးလားမသိဘူးဆရာပေါ်မူဟောခဲ့တဲ့တရားကမိဘကိုယူသေးဖို့အတွက်တင်ပေးခဲ့တဲ့ခါမှာကပ္ပဦးချမ်းခန်းကြီး49မှာရှိတဲ့အဲသားတော်ပြောမလား။ယာကုပ်ရဲ့ဣတိလရဲ့
မင်းမျိုးမင်းတွေရဲ့12ဖော်တော်ညီကိုသား12ရက်ပေါ့နော်သား12ဦးကိုကောင်းကြီးပေးတဲ့အရန်တဲ့ပတ်သက်မှာဆရာကဟောခဲ့တာဖြစ်တယ်ကျွန်တော်တချို့လည်းတကယ်မမ်းမီမကောင်းကြီးကြံခဲ့မလို့ယုံကြည်တယ်ကျွန်မဆိုတော့ဒီစကားကအရန်ပဲအခုချိန်ထိကျွန်မတောင်းလည်းပြောတယ်ကျွန်မအမျိုးသားလည်းအဲ့ဒါပဲပြန်ပြောပြတယ်အိမ်ရောက်လို့ရှင်လဲအဲ့ဒါတကယ်ကောင်းကြီးခံစားရတာဖြစ်တယ်အဲ့တော့ကျွန်မဒီကောင်းစင်နဲ့သွားမှာတော့ပေါ့ဒါပေမဲ့ကျွန်မအဲ့ဒီမှာကဘာဦးခန်းကြီး49ရက်မှာပါတဲ့ထဲနေမှာယာကုတ်ကသူဣတိလဒီဣတိလကသူအသက်အရန်ကြီးမှသူဒီမြေကြီးကနေသူတွားခံနေချိန်မှာအိမ်ပြန်ခံနေချိန်မှာသူကစီးပွဲ conference တစ်ခုလုပ်မယ်ဆိုတော့သူသားတွေခေါ်တယ်ငါ conference တစ်ခုလုပ်ချင်တယ်တဲ့အဲ့ဒီ conference ကလူစုံမှဖြစ်မယ်အဲ့တော့နင်တို့ဣတိလလိုမျိုးဟိုး Ruben ကနေပြီးမှ Benjamin အထိ12ယောက်စလုံးစုံစုံလေးโอ้มาปะเนาะอะคูกะบะละกัดก็တော့တိတ်มากัดอุมิตาซัววันชวนနေလို့ဒီအပတ်မလားအမြင်မရဘူးအကုန်လုံးကချမ်းမဆေးုံတက်နေလို့အဲ့လိုမျိုးမရဘူးအကုန်လုံးစုံရမယ်အဲ့ conference ကအကုန်လုံးစုံစုံကြီးရှိမှငါစလို့ရမယ်တဲ့ငါဘာလဲဆိုနောင်ကာလမှာဖြစ်လာမဲ့တင်တို့မှာတဲ့နောင်ကာလမှာတင်တို့အပေါ်မှာဖြစ်လာမဲ့အရာတွေကိုငါ prophet prophecy လုပ်မယ်ပြော prophet ပြီးမှခေါ်ပြောမယ်တဲ့အဲ့ဒါကြောင့်လူစုံမဖြစ်မယ်တဲ့စုကြစုကြစုကြဆိုမှလူတွေကိုစုခိုင်းတယ်ယာကုတ်ကလူတွေအားလုံးကိုစုခိုင်းတယ်လူစုခိုင်းတဲ့ခါမှာအတိတ်ပဲအရန်ရှိတယ်ဖျားခင်ကမောရှိတော့လည်းလေငါလူတွေကိုစုပေးပါတဲ့ငါစကားပြောစရာ get through my people လူစုလူဝဲကိုတိုက်ကြတဲ့ဖျားဖြစ်တယ် hallelujah စာတန်ကမကြိုက်လို့2020မစုနဲ့တော့6ပြ6ဖျားเจ้าနေပိတ်6ပေ6ပေဒါပေမဲ့တကယ်တောက်စားနေရတဲ့မှာ6ပေမရှိတော့ဘူးဥကမှနေကြတာဖျားเจ้าနေတော့အကုန်ပိတ်အကုန်ပိတ်စာတန်ကလဲတလို့ဖျားခင်ကပူပညာရှိတယ်6ပေ6ပေဖျားเจ้าပိတ်တဲ့ချိန်မှာ online နေနဲ့လူတွေပြောင်းလဲကုန်ကြတယ် hallelujah လူမြောက်ချင်းနဲ့ကြားမှချင်းနဲ့ကြားကုန်ကြတယ်တရားဟောချက်ကိုမပြတ်ခိုင်းဘူး hallelujah ဒီနောက်ဆုံးနောက်ကာလမှာဒန်ရီလောက်ကိုဖျားခင်ကစကားပြောခဲ့တယ်မယ်ဖျားကိုယုံကြည်သွားတိုင်းကြီးဆိုတော့အာနာပြရမယ်ဆိုတော့လောကမှာဒီလေးပါကြလေကြချင်တဲ့စာတမဏတ်ထက်ကတော့ဘုရားခင်ကပိုမပညာရှိရဖြစ်တယ်အသင်းတော်တွေတကားပိတ်ခိုင်းတဲ့ခါမှာလူနဲ့မစုရပြီမဲ့ဘုရားခင်ကအွန်လိုင်းကနေကြာစုခိုင်းတယ်ဟာလေလုယာကြီးကျယ်ဒီနေ့ကကျွန်တော်တကားပြန်ဖွင့်တဲ့ခါမှာသူ့သားသမီးတွေကိုစုဝေးခြင်းမှာတကယ်တကိုးရှိရဖြစ်ပါတယ်ဟေဘရဲ10:25မှာလေဒီနေ့လူအချင်းချင်းစုဝေးခြင်းမှုကိုမပြက်ကွက်ကြနဲ့တဲ့မပြက်ကွက်ကြနဲ့အထူးဖြင့်ဒီနောက်ဆုံးတော့ကာလာရောက်လာလေလေပူအရေးကြီးတယ်နော်တဲ့ပူမှစုကြပါလို့ပြောတယ်ဒါမဲ့ယန်သူကတော့အဲ့လိုမျိုးချင်းကိုတည်တဲ့ခါမှာဘာဖြစ်လာမလဲဒီနောက်ဆုံးတော့ကာလာမှာဖရဲရဲ့ဝိညာဉ်တော်အပြင်သူ့ရဲ့လူတွေစုဝေးလာကြတဲ့ခါမှာဘလို့ဖြစ်လာမလဲဆိုတဲ့အမှုအရာကိုသူတည်တဲ့ခါမှာလူကိုချဲဖို့အတွက်တရုတ်ရဲ့ပိုးလေးနဲ့ကျွန်တော်တို့ကိုကစားခဲ့တာဖြစ်တယ်ဒါမဲ့မနိုင်ခဲ့ပါဘူးဟာလေလုယာဟာလေလုယာ sorry တရုတ်ပိုးလို့ပြောချင်ဘူး communist ပိုးယုတ်ကအရန်ကောင်းတဲ့ကျွန်မဒီမှာရှန်ကြီးကိုရီဟာလေလုယာဦးယူလို့ကွန်မြူနစ်ကနေထွက်လာတဲ့အသုံးပြုလိုက်မှလုပ်လက်ခံတယ်။ဒါပေမဲ့ကျွန်တော်ကျမတို့ကိုဘုရားခင်ကဒီနေ့ပါမောရှိလက်တက်ကနေဆိုင်မှသူလူတွေစုပါစုပါစုပါဆိုခေါ်တယ်။ပင်တေကုတ်တိမ်မှာလည်းလူစုမှအလုပ်ဖြစ်တာဖြစ်တယ်။အာမင်။လူတွေအားလုံးစုတဲ့ချိန်မှာတန်ရှင်းသောဝိညာဉ်တရားဝင်ဆင်းကောင်းကင်ဘင်းပေါက်ကိုဖွင့်လာပြီးမှသူတရားဝင်ဆင်းလာမှအော်အော်ပဲကြီးမားတဲ့အမှုကိုပြုတာကလူစုချင်းမှဖြစ်တယ်။အခုလေယာကုပ်ဣသေလကလူစုပေးပါလူစုပေးပါ तू တော့အတန်းအသက်ကြီးနေပြီ तू ပြန်ရတော့မယ်ဒါမဲ့ငါစီဝေးပွက်လုပ်ချင်တယ် prophecy ငါလုပ်ချင်တယ်နင်တို့တွေတယောက်ချင်းစီအတွက်နောင်ကာလမှာဖြစ်လာမယ့်အမှုအရာတွေကိုငါပြောစရာအကြောင်းရှိတယ်ကြောင့်စုကြပါလို့ပြောတဲ့အခါမှာဒီနေ့သူ့ရဲ့ညီကိုတွေအားလုံးကလည်းစဉ်ုံတက်တယ်လို့ excuse တော့မဲ့အဖွဲ့လည်းအမြန်ကောင်းကြเนาะအမှနေကြတဲ့အဖွဲ့အားလုံးဒီမှာစီးပွားရေးအတွက်တနည်းမှာဘယ်လဲသူ့ရဲ့ business တွားတဲ့အဖွဲ့လည်းအမြန်လာကြ call အမဒီနေ့ဒီရက်ကကျွန်တော်တို့အဖေပြောတဲ့အတိုင်းပဲကျွန်တော်တို့ conference ကြီးလုပ်ရတော့မယ်။အမအားလုံးကစုံရမှာဖြစ်တယ်ဆိုမှတို့စုံရတဲ့တနေ့ကိုတို့ကရောက်လာကြဖြစ်တယ်။အဲ့ဒီအချိန်မှာဒီစုံတဲ့နေ့မှာယာကုပ်ကနေစပြီးမှ Ruben ကနေစပြီးမှဟို Benjamin ထိသူတယောက်ချင်းစီတယောက်ချင်းစီအတွက်နောင်ကာလမှာဖြစ်လာမယ့်အရာများအတွက်သူက prophecy prophet ပြုပေးရင်းနဲ့သူပြောခဲ့တာ။ကျွန်တော်ဖရားရဲ့ prophet ပြုချက်တွေကလည်းဒီခါကျကျွန်တော်နားမလည်နိုင်ဘူး။ဖရားရဲ့ prophetic language ကလေဖရားရဲ့လူတွေပဲနားလဲဖြစ်တယ်ဒီစကားတွေကိုတခြားမယုံကြည်သူတွေကိုတဖတ်ခိုင်းကြည့်လဲအေးဘာကြီးလဲအာဘယ်လိုလဲမသိနော်အလူဝချင်းအမှုနဲ့အမှုထက်ကမဝင်ရဘူးငါဘုံကစီဝတ်တဲ့အသိလည်းမဖွဲ့ရဘယ်လိုလဲမသိအရန်ခက်တယ်နော်အ
အားတဲ့ဘယ်လိုဘယ်လိုလဲနားသိမလဲနိုင်ပရိုဖက်စီကဘုရားရဲ့လူတွေကပဲနားလည်ရဖြစ်တယ်ဟာလေလုယာကျမတို့ကိုစင်မညံကိုရန်ကုန်မှာနေတော့ပရိုဖက်တဘာကပရိုဖက်လာပြောလေစင်မညံကိုစင်မညံကတဲ့အသင်းတော်ရဲ့ဘယ်လိုမျိုးဖီလာဟောလေဒီမှာဆိုတိုင်အောင်မရှိတော့ဘူးเนาะကျမဖျားเจ้าမှာတိုင်ကြီးတော့เนาะအလဲမှာတိုင်ကြီးစင်မညံဘလို့တိုင်တော့လို့မှာလေเนาะအမှန်စကားတော့လို့ရှိဒါပေမဲ့အသင်းတော်အတွက်မမမမရမမိခင်ကြီးဖြစ်တယ်လို့ပြောချင်တယ်သူရဲ့ language တွေဘာသာစကား prophet ပြည့်ရဲ့ဘာသာစကားကယုံကြည်သူဖျားသားသမီးတွေပဲနားလည်လို့ရဖြစ်တယ်ဒီနေ့ယာကုပ်ကလည်းသူ့ရဲ့သားသမီးတွေဒီအကုံချက်ချင်းကျမတို့ဘာပြောတယ်လဲမသိဘူးနော်ဆိုနားမလည်နိုင်တဲ့အရာတွေရှိတယ်အဲ့ဒီထဲကကျမနားမလည်နိုင်သူလို့ဖြစ်တဲ့အရာလေးကျမတခုပြောချင်တာဖြစ်တယ်အဲ့မှာဒီနေ့ဒီပြောထားတဲ့ Benjamin ကို prophet ပြည့်ရဲ့ဂျူဘင်ကို prophet ပြည့်ရဲ့အဲ့ဆနပ်ဖော်တော်ကြီးကိုတွေကို prophet ပြည့်ရဲ့အထက်မှာ prophet ပြည့်ချက်အရှိဆုံးက၂ယောက်ရှိတယ်အဲ့ဒီထဲမှာယူဒသူ့ရဲ့ prophecy ရရှိဖြစ်တယ်ကပောင်းချန်ခန်းကြီး49အငယ်၈ကနေစနစ်တီသူ့ prophecy အရှိကြီးပါတယ်နောက်တယောက်ရဲ့ prophet ပြည့်ချက်တားတယောက်ကဘာလို့လဲဆိုတော့ယောသက် Joseph သူ့ရဲ့ prophecy လည်းရရှိဖြစ်တယ်ကပောင်းချန်ခန်းကြီး49အငယ်၂၂ကနေ26တော်တော်ရှိရဖြစ်တယ်။ကြံတဲ့သူရဲ့ prophecy ကခတ်တူတူလေးဖြစ်တယ်။တခန်းနှခန်းအဲ့လိုပဲဖြစ်တယ်။ဟောအပိုက်ငယ်အခန်းတော့မဟုတ် sorry အပိုက်ငယ်လေးတွေအပိုက်ငယ်တူတူလေးနဲ့ပြီးသွားတယ်။ဒါပေမဲ့အဲ့ prophet ပြုတ်ချက်ထဲမှာအရှိဆုံးပြုတ်ချင်းခံရတဲ့ယူဒာနဲ့ယောသက်ယူဒာနဲ့ယောသက်အရှိဆုံးမြောက်ကိုပြန်ကြည့်တဲ့အခါမှာပြန်ချိန်ကြည့်တဲ့အခါမှာလဲတကယ်တကယ်အမှန်တော့ယာကုပ်ကယောသက်လေးကိုအချက်ဆုံးဖြစ်တယ်ကျမအောင်တဲ့အတိုင်းပဲအင်ကြီးအကောင်းဆုံးဟာလေလုယအယောင်နေတဲ့အကောင်းဆုံးဈေးအကြီးဆုံးတနိုင်ငါလုံးမဘာမှမဝတ်နိုင်တဲ့အင်ကြီးကိုတမသူ့တားကိုချုပ်ပေးတော့မနာလိုမှုတော်ချစ်ခဲ့မှကြီးကြီးမားမားချစ်ခဲ့တဲ့အရာတကယ်အမှန်ချစ်တာကရောသက်ကိုချစ်တာဖြစ်တယ်ဒါပေမဲ့ဒါမှဒီ prophecy မှာဘာတွေ့လဲဆိုတော့ယူဒကိုရောသက်ကိုယာကုပ်ကအရင်အချစ်ဆုံးဖြစ်တယ်ဒါပေမဲ့ဒီ prophecy မှာသူ့ရဲ့ prophet ပြုချစ်တယ်မှာသူဘာပြောလဲဆိုတော့ယူဒကိုကြတော့ငါသားလို့ပြောတာလေကပောင်းချန်ခိုင်း49အငယ်9မှာငါသား my son အဲ့လိုပြောဖြစ်တယ်ယောသရဲ့ prophecy မှာ my son လို့မပါဘူးဒီသူ့သားတော်မောင်ဆက်နှစ်ဖော်တော်သူတွေအတွက်သူစကားပြောခဲ့တယ်မှာယူဒတဘာသားယူဒအမျိုးတည်းကိုပဲငါသားလို့စကားထည့်ပြောဖြစ်တယ်အဲ့တော့ကြည့်ချင်ရမယ့်ပါလေဆိုကျွန်မယူဒအနယ်ထဲနေဖခင်အမျက်ဆုံးတော့ဖခင်သားတော်ယေရှုခရစ်တော်ဖခင် hallelujah ယူဒအနယ်နဲ့ဆင်းသက်လာဖြစ်ပါတယ်ဒီမှာကျွန်မယူဒကိုပြောခဲ့တဲ့ prophecy ကနေကျွန်မဒီနေ့ပြောသွားခြင်းတဲ့အရာအခန်းငယ်30မှာပါတဲ့အရာလေးကျွန်မဖတ်ချင်ပါတယ်အဲကပောက်ဦးချန်ခန်းကြီး49အငယ်30မှာရှီလောမရောက်မီတိုင်အောင်ယာဇလန်တန်ဒီယူဒမလကောင်မင်းအာနာဒီသူဤအမျိုးအနွယ်မှ၎င်းမရွေ့ရရှီလော၌လူမျိုးတို့သည်စီးကပ်ကြလိမ့်မည်ဒီမှာရှီလောဆိုနှလုံးပါတယ်ရှီလောဆိုမသက်စဲမှာရှီလောဆိုမရှီလောရှီလောဆိုမင်းကထုတ်နေမှာမဟုတ်ဘူးရှီလောဆိုတဲ့နေရာကနေရာကိုပြောချက်တယ်ရှိုင်လော့ရှီလော့လို့ဟီဘရူးလို့ရှီလော့လို့ခေါ်တယ်မြန်မာလိုကရှီလောအင်္ဂလိပ်လိုဆိုရှိုင်လော့ရှိလို့ဆိုတော့ကနေရအဲ့ဒီနေရဒီမှာဘာဖြစ်လို့ယူဒအတွက်ဒီမှာနေရဒီနေရဒီနေရရှိလို့ဆိုတော့ရှိလို့မလာမိတော့ယာဇလန်တန် ਨੇ မင်းအာနာကသူ့အမျိုးအနွယ်ထံကမရွေ့ရဘူးတဲ့အဲ့ဒါကဘာပြောချင်လဲဒီရှိလို့ဆိုတော့ကကျွန်တော်အနာကမှရောက်လာမဲ့ဖျားခင်စေလို့မဲ့မေရှိယကျွန်တော်ကျွန်တော်တို့ကိုးကွယ်တဲ့ကယ်တင်ရှင်အသက်တခင်ယေရှုခရစ်တော်ဖျားကိုယဉ်ညွန်းတာဖြစ်တယ်ဘိတ်တဲ့ချင်းကတော့မေရှိယမလာမချင်းနင်တို့ရှိမှရှိရဲ့နန်းနွယ်တွေနန်းဆက်တွေအုတ်ချုပ်တဲ့အစင်အဆက်တွေနင်တို့လုံးပဲအရာတွေမပြောင်းသွားဘူးမေရှိယလာမှအဲ့ဒါတွေအားလုံးရမယ်ဆိုတော့အတိုင်းပဲတကယ်ပဲဒီ prophecy ကဒီ prophet ပြုချက်ကကြည့်နေတဲ့ကာလမှာကျွန်တော်အခုနေရဖြစ်ပါတယ်အရင်တုန်းကယာကုပ်ကနောင်ကာလမှာဖြစ်မယ်လို့ပြောစကားအခုကအဲ့နောင်ကာလကအခုယခုကာလဖြစ်သွားပြီ hallelujah ခုနကကျွန်တော်ပြောယခုသခင်ရဲ့လက်တော်လှုပ်ရှားပြီ hallelujahခိဒီနေ့တခိရဲ့အလုံးလုံးနေဒီကာလနောင်ကာလလို့ဟောခဲ့တဲ့စကားကအခုကျွန်တော်တို့ဒီကာလဖြစ်သွားပြီဖြစ်တယ်ဟာလေလုယာယခုဒီကာလတည်းမှာကျွန်တော်ရောက်နေခံမှာဒီနေ့မေရှိယလာတဲ့အချိန်မှာဒီရှိလို့ဆိုတော့ဒီအဓိကပြော
ောသွားခြင်းနဲ့ဝင်ကသွားခြင်းနဲ့ကောင်းစဉ်လို့ရှိလောလို့အကောင်းဆုံးတတ်ခြင်းနဲ့ဖြစ်ပါတယ်။ဒီရှိလောဆိုတဲ့အရာရဲ့အသေးပဲကဘာပြောလဲဆိုတော့Smith Dictionary မှာသူကသူတို့ရေးထားတယ်။ Place of rest အနာရသောနေရာလို့ပြောဖြစ်တယ်။ပြောရအောင်အနာရသောနေရာ။ကြည်ကြည်လေးပြောရအောင်အနာရသောနေရာလို့အဲ့ဒါရှိလို့ဆိုတဲ့အရက်ကိုပြောဖြစ်တယ်။ဒီတော့ရှိလို့ဆိုတဲ့အရက်ကအနာရသောနေရာလို့ပြောတယ်။အဲ့ဒီရှိလို့ကဆက်ရှိလို့ဆိုတဲ့စကားလုံးကဆလာတာကလည်းကမ္ဘာဦးကျန်းခိုင်း49အငယ်ဒီ30မှာယာကုပ်က prophet ပြုတဲ့အချိန်မှာဆာမထွက်လာတဲ့စကားဖြစ်တယ်။အဲ့တော့အဲ့ဒီရှိလို့ကဘာလဲဆိုတော့ဒီဖျားသခင်ရဲ့ဗရင်ရင်တက်တာတော်သူ့ရဲ့ဗရင်ရင်တက်တာတော်ကဒီနေ့ရှိလို့ဆိုတဲ့အရက်မှာဘယ်ခါမှဆိုဘာလဲကီလာဂါလာမှာတော့အရင်ရှိခဲ့တာပေါ့နော်ကီလာဂါလာမှာရှိခဲ့တယ်ကီလာဂါလာနဲ့ပြန်ရွှေ့ခါမှာရွှေ့အခါမှာရှိလို့ဆိုတဲ့အရက်ကိုကြားခါမှာနှစ်ပေါင်း369နှစ်နေရှိလို့ဆိုအရက်မှာနေခဲ့တယ်လို့သိရတယ်အဲ့တော့အဲ့ရှိလို့ကဘယ်မှာလဲဆိုတော့ယောရှုယောရှုမဆာခိုင်းဆက်ရှိငယ်တက်မှာလည်းတွေ့ရဖြစ်တယ်ယောရှုရဲ့နောက်ဆုံးတော့သူ့ရဲ့အမှုတော်ဆောင်ခြင်းနောက်ဆုံးတော့အပိုင်းရောက်ခါနေအချိန်မှာဒီရှိလို့အရက်မှာဖျားရဲ့ဗရင်ရင်တက်တာတော့ကရောက်လာဖြစ်တယ်အဲ့တော့ယောရှုကြီးရဲ့နောက်ဆုံးသောနေ့မတိုင်ခင်ကာလကနေစပြီးမှရှမွေလရဲ့အမှုတော်ဆောင်ခြင်းတလျှောက်လုံးမှာဒီရှိလောလို့ခေါ်တဲ့အရာမှာဖျားရဲ့ဗရင်ရင်တက်တာတော့ရှိတာဖြစ်တယ်အဲ့တော့ဒီဗရင်ရင်တက်တာတော့ ਨੇ ပတ်တိုင်မှာကျွန်တော်ဒီရှိလောဆိုတဲ့အရာကဘာလို့ပေးသလဲဆိုတဲ့အခါမှာဓမ္မရာဆိုရင်ပထမဆောင်မှာသူကြာကြာနေခဲ့တဲ့ဒီရှိလောအရာမှာရှိခဲ့တဲ့အခါမှာကျွန်တော်တို့ဒီအတိုင်းပဲဓမ္မရာဇဝင်ပထမဆောင်ခန်းကြီးတက်မှာဒီရှိလောရက်ကိုကျွန်တော်ဖတ်ကြည့်ရအောင်ဓမ္မရာဇဝင်ပထမဆောင်ခန်းကြီးတက်အငယ်ကျွန်မအငယ်၃ကလေးကိုဖတ်ချင်ပါတယ်ဟာနာမရှိနော်အေလကာနာဒီကောင်းကင်ဘိုချစ်ရှင်ထာဝရဘုရားကိုကိုးကွယ်၍ရစ်ပူဇော်ခြင်းကမိမိနေရာမြို့မရှိလောမျိုးတို့နှစ်တိုင်းသွားမြဲရှိ၏။ထာဝရဖျားဤရစ်ပြောဟိတ်လေဝိဤတာဟော့ဖနီနီဖီနဟတ်ဒီလေရှိလောမျိုး၌နေသည်ဒီမှာပါလဲဆိုဒီရှိလောဆိုတဲ့မျိုးမှာကဒီနေ့ကျွန်တော်အားလုံးသိတဲ့အတိုင်းဟာနာတို့ဇနီးမောင်နာအိလကာနာဇနီးမောင်နာကနှစ်တိုင်းအဲ့နေရာကိုသွားကြတယ်။ရှိလောမျိုးကတောင်ကုန်းလေးမှာရှိတဲ့မျိုးဖြစ်တယ်။ခုနပြောအတိုင်းပဲဖျားရဲ့ဗရင်ရင်တက်တာတော့ရှိတယ်တဲတော်ပရိညင်တက်တာတော့တည်ထားတဲ့နေရာဖြစ်တယ်အဲ့ဒီနေရာမှာဖခင်ရဲ့သားသမီးတွေကတော်တော်ဆုတောင်းရတယ်ဒါပေမဲ့ရှိလောမျိုးမှာဘာလို့ရှိသေးလဲဆိုအိလိရဲ့သားနှစ်ယောက်ဖြစ်တယ်ဟော့ဖနီနဲ့ဖီနာဟာလေဒီရှိလောမှာနေကြဖြစ်တယ်ဒါပေမဲ့ဒီရှိလောမျိုးကငြိမ်သက်ခြင်းအနာရခြင်းတော့နေရာရှိတယ်ဒါပေမဲ့အဲ့ဒီအနာရတဲ့နေရာအထဲမှာကဘာလို့ရတယ်လဲဆိုတော့သွားပြီးမှဆုတောင်းရတာဖြစ်တယ်ဟာနာနဲ့အိလကာနာတို့ကအဲ့ဒီမှာယာမမျိုးဆိုမျိုးသူတို့မျိုးနဲ့ဆာမမိုင်းနဲ့ဆဲချောဘွေးရဲ့ခရီးကိုသူတို့မိသားစုလည်းအများကြီးချီတက်တယ်။တောင်ပေါ်ခီးဖြစ်တယ်။တက်တဲ့ခါမှာလွယ်မှာမဟုတ်ဘူး။ဒါပေမဲ့အဲ့ဒီရှိလောမျိုးမှာနေနေတဲ့အိလိရဲ့သားနှစ်ယောက်ကတော့နာမည်မကောင်းဘူး။လူဆိုးလည်းဖြစ်မှနောက်ဆုံးသူတို့ဘဝဆက်လန်းလည်းမကောင်းဘူး။သူ့ဖေပါဆုံးသွားဖြစ်တယ်။ရှိလောမှာနေတိုင်းကောင်းတာတော့မဟုတ်ဘူး။ဒါပေမဲ့ရှိလောမှာသွားပြီးမှရှီလို့ရဲ့အထဲမှာရှိတဲ့ဗရင်ရင်တက်တာကိုဒီမှာကျိန်းဝင်နေတဲ့ဖျားခင်ရှိမှကျွန်မသွားပြီးမှသူနဲ့တွေ့ဖို့လိုအပ်တာဖြစ်ပါတယ်ဒီနေ့ကျွန်မတို့ကဖျားเจ้าထဲမှာထိုင်တိုင်းနဲ့ဖျားသားမဖြစ်သွားပါဘူးကျွန်မတို့ဖျားเจ้าမှာကလေးလောက်မွေးတော့ဖျားသားလေးမမွေးပါဘူးကျွန်မတို့ကားမှာအဲ့လိုမှမွေးမှဆိုရှင်ကျွန်မတို့ကားမှာကလေးမွေးကားရဖြစ်ကုန်မှာမို့နော်ဟာကျွန်မတို့ဖျားเจ้าမှာရှီလို့မှနေနေတဲ့အင်္ဂလိပ်သားယောက်ကဘဝပြက်ပြက်နဲ့သူတို့နာမထောင်မနဲ့ပြက်စီးခဲ့တာရှိတာဖြစ်တယ်။ဒါပေမဲ့ရှီလောမှာတော့မနေဘူး။ဒါပေမဲ့လာလာမှဖျားရှိခိုးဖို့အတွက်ရာမမျိုးကနေထွက်ထွက်လာတယ်။ဒီနေ့အေလကာတော့မိသားစုတွေကကြတော့အဲ့ထဲမှာပါလဲဆိုဟာနာအယံကြည်ခွဲတယ်။အယံကြည်ခွဲတယ်။သားမရနိုင်ဘူး။သူအယံစိတ်ဆင်းရဲတယ်။မျက်ရည်တဖုတ်ဖုတ်နဲ့ရှုံရှုံနဲ့နာကျင်ချင်းကြည်ခွဲချင်းအားငယ်ခြင်းများနဲ့အမြဲတမ်းအမြဲတမ်းရှိတယ်။ဒါပေမဲ့သူကပါလဲဆိုရှီလောမျိုးကိုအမြဲရောက်လာတယ်။မသွားနိုင်လို့အောင်သူစိတ်ဆင်းရဲဖြစ်တယ်။ဒါပေမဲ့ तू ကငါယောက်ျားအေလကာနာရဲ့ prayer request မှာစာရေးမှာရှိလို့တွားလိုက်တော့မပြောဘူး။ तू ကိုယ်တိုင်နာကျင်ခြင်းခါတီခြင်း
လုံးဝဒီစိတ်ထဲမှာမကျင်တဲ့အမျိုးမျိုးသောဝေဒနာတွေကြားကနေမှသူကရှီလိုမျိုးကိုအရောက်လာဖြစ်တယ်။ဟာလေလုယာ။ဖယားရှင်မှာအရောက်လာမှ prayer request တင်လာရမှာပါ။နော်အေလိစ်မှာသူပြောလိုက်နော်မိမကအယံနာနာတယ်စိတ်နာကျင်နေတယ်။နာနာမလျှောက်မျက်နာတော့မပြရဘူး။ဘာလို့လဲဆိုတော့သွားလိုက်ပြီဆိုရှင်မှာကလေးတပြုံနဲ့သွားတဲ့နောက်နောက်ဒုတိယမိမရဲ့သားသမီးနဲ့တော့ရီလိုက်မောလိုက်နဲ့သူတို့တွေကမုံနဲ့စားတဲ့ခါမှာငါအယံစိတ်နာတော့တော့ငါလေးဒီအမြင်ကွင်းကိုမမြင်ရလို့ယောက်ျားရဲ့ငါအတွက် prayer request သားယောက်ျားရဖို့အဲ့လိုပြောရင်လည်းရတယ်ဒါပေမဲ့အိနာကအဲ့လိုမပြောဘူးသူကိုယ်တိုင်ရှိလို့မျိုးကိုသူ့ယောက်ျားနဲ့နာကျင်ချင်းတကယ်မပြည့်စုံတဲ့ဆုအမျိုးမျိုးရှိတဲ့ကြားတဲ့ကနေရှိလို့မှာဘုရားခင်ရှိမှာအရောက်လာဖို့လာဖြစ်ပါတယ်အဲ့တော့ဘုရားရဲ့ရှိမှာကျွန်တော်အရောက်လာဖို့အရေးကြီးဖြစ်ပါတယ်ကျွန်တော်တို့ကအော်ငါ့ကိုတော့ဘုရားခင်ကမကြည့်ပါဘူးငါ့ရဲ့ feeling ကတိတ်မကောင်းဘူးတော့ကျွန်တော်ကြည့်သူများအတွက်ကတော့ကောင်းနေတယ်ဟာနာလိုမျိုးငါဆုတောင်းရင်လည်းမပြည့်သေးပါလားဆိုတော့ကျွန်တော်တို့ဒီလိုမျိုးနဲ့နောက်ဆုံးမနေဘဲနဲ့ရှေ့ကိုမြတ်မြတ်လာဖို့ရည်ရှိဖြစ်တယ်ဟာလေလုယာဒီလိုမျိုးနာကျင်လေလေဝေဒနာနဲ့ကျွန်တော်တကယ်ခက်ခဲရှင်းနေတဲ့ရုံးကန်တိုက်ပွဲဝင်လေလေရှိလို့ရှိတဲ့အရာဖရားရဲ့အိမ်တော်ကိုရောက်လာဖို့အရန်ရည်ရှိဖြစ်ပါတယ်အထူးသဖြင့်ဒီလိုမျိုးနောက်ဆုံးလို့နေ့ကာလရောက်တဲ့ချိန်မှာကျွန်တော်တို့အိမ်ကနေပဲဒီလိုမျိုးပေါ့နော်ကြီးလို့ရပါတယ်ကောင်းပါတယ်အိမ်ကနေလည်းကြီးလို့ရတဲ့အရာလည်းကြီးဖရားကြောင့်နဲ့မမီတဲ့အခါမှာပေါ့နော်မရောက်နိုင်တဲ့ခါမှာရှိတာကောင်းပါတယ်မယ်ရှိတဲ့အချိန်မှာကျွန်တော်တို့ဒီကနေ့ဖခင်ရဲ့အရှင်မှာကျွန်တော်တို့အားလုံးလူစုလူဝင်နဲ့ချီးမွမ်းကိုးကွယ်မှာစုတောင်းခြင်းမှာဒီနေ့ဖခင်ပြောတဲ့ prophecy တွေ hallelujah ခုနကယာကုပ်ကပြောတယ်ငါလူစုမှပြောမှာတဲ့လူမစုံတဲ့အဲ့ prophecy မကြဘူးဖြစ်တယ်လူစုံတဲ့ခါမှာ hallelujah တယောက်တယောက်စီတို့ပြောခြင်းတဲ့စကားတွေကကြလာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီကရောက်အောင်လာဖို့အရေးကြီးချက်ဖြစ်တယ်ဟာနာကအရောက်သွားတာဖြစ်တယ်အဲ့ဒီမှာရှိလုံးမရောက်တဲ့ချိန်မှာသူစာမသူဆုတောင်းတယ်ကျွန်မအားလုံးသိရတယ်မယ်ဟာနာရဲ့ဆုတောင်းခြင်းနေသူရဲ့နှလုံးသားတော့ခြေကွက်ခံစားရအရာတွေအားလုံးကသူတောင်းမှသူပြောခဲ့တဲ့စကားကပါဖခင်ကကျွန်ုပ်ကိုသားယောက်ျားလေးပေးရင်စပင်မရိတ်ခိုင်စပင်မရိတ်ဘူးနော်သူ့ကိုဖခင်ရဲ့အိမ်တော်သူကတသက်လုံး up လိုက်မယ်ဆိုမှအဲ့ဒါပဲသူကသူတောင်းခြင်းတာတားဖြစ်ရင်ပြီးပြီသူတို့မပိုင်ရှင်နေပါစေသူတားတယောက်ရဲ့အမေလို့နာမည်လည်းတလုံးရတော့ mother ဆိုခေါင်းစဉ်လည်းတလုံးရဖို့အတွက်ပဲသူကတခုခေါင်းစဉ်တခုရဖို့တောင်းခဲ့တာဒါပေမဲ့ဖခင်ကလူတွေတောင်းမှန်ချမ်းစီရတဲ့တားရလွန်နေဖြစ်တယ် hallelujah hallelujah ရှမွေလာလေးရောက်လာတယ်ရှမွေလာကဘာတူလဲဆိုကျွန်တော်တို့ဣသေလရဲ့နိုင်ငံရဲ့သမိုင်းတလျှောက်လုံးမှာရှင်ဘရင်တစ်ခေါက်မှမဖြစ်ဘူးရှင်ဘရင်တဘာမှမရှိခဲ့ဘူးအဘတော်မှဘာတူမှမထွင်ဘူးထွင်တာလည်းမရှိဘူးရှင်ဘီအနေနဲ့ဘတော်မှရာသူနဲ့မရှိခဲ့ဘူးတဲ့တရားသူကြီးနဲ့နေခဲ့တာဖြစ်တယ်ရစ်ပြောဟိတ်နဲ့နေခဲ့တာဖြစ်တယ်ရှင်ဘီဆိုတော့ကတခြားတဘာနိုင်ငံမှာပဲရှိရဖြစ်တယ်ဣတီရလူမျိုးရဲ့တမိုင်းမှာရာဇဝင်မှာတစ်ခေါက်မှမကြုံဘူးမဖြစ်ဘူးမရှိဘူးတော့အမှုကိုပြုဖို့အတွက်ဘိတ်သိမ့်ခြင်းပေးဖို့အတွက်ခန့်ချင်းခံသူဖြစ်လာတယ်ဟာလေလုယာရှမွေလကအီဟာနာရဲ့ဆူတောင်းချက်ကအမေဖြစ်ပြစေလို့တောင်းတယ်တူတူနဲ့ပြောရင်အမေဖြစ်ချင်တယ်ဖြစ်တယ်ဒါပေမဲ့အမေဖြစ်ချင်တဲ့ဆူကနေဖခင်ကယာဒူးတွေတက်ပစ်လိုက်တယ်ဘာပစ်လဲဆိုသူမွေးလာတဲ့ဒါရှမွေလာကိုဣသေလရဲ့သမိုင်းကိုစာမျက်နှာအစ်ပြောင်းပစ်လိုက်တယ်ဟာလေလုယာရှင်ဘီရင်နေပေါ်လာတဲ့ပြင်အဲ့ပေါ်တဲ့ရှင်ဘီရင်ကိုအစပြုတဲ့ဖခင်ရဲ့စကားနဲ့ဗိုက်သိချင်းစီနဲ့ဗိုက်သိချင်းအမှုကိုပြုပေးခဲ့တယ်ဒီနေ့ရှိလို့မှကောင်းကြီးရှိတယ်ရှိလို့အရမကောင်းကြီးရှိတယ်ဟာလေလုယာမိတ်ဆွေငိုကြွေးမှလာတဲ့အရာတွေကောက်ကဘာတူးမှနားမလည်ဘူးဒီမှာရှိတဲ့အမှုတော်ဆောင်ကလည်းဘာမှငေါ့မသိပါဘူးအေးလီလိုမျိုးကြဖြစ်ဖြစ်မှာပေါ့ဟာအေးလီတောင်တော့အပြစ်တင်သေးတာကြီးမူးတော်မိမရဲ့အော်မင်းကလေးရဲ့နင်တော်တော်လေးများသွားပြီလားလို့လည်းတော့ပြောမိတယ်အထင်လွဲခံရတယ်ရှိလို့ကိုလာဖို့မပြတ်ပါနဲ့ဟာလေလုယာဖီးယားရဲ့မျက်မှောက်တော်ရှိနေမှာကြွားဒီမှာလာတဲ့အချိန်မှာအဲ့ကနေစပြီးမှရှမွေလကကျွန်တော်တို့တမိုင်းမှာတခစ်စမ်းတဲ့သူကပဲရှင်ပြန်နပားကိုဣသေလရဲ့ပထမအောင်ဆုံးရှင်ပြန်ပွဲဥထွက်ထွက်ရှင်ပြန်ကျွန်တော်စဉ်းစားရအောင်ပထမအောင်ဆုံးတစ်ခါမှမလုပ်ဘူးတဲ့ပွဲကျွန်တော်ဒီအသင်းတော်မှာအသင်းတော်ဖွင့်ပွဲကြီးလုပ်တဲ့ခါမှာဒီဧပြီလတော့ဖွင့်ပွဲလုပ်တဲ့ခါမှာအသင်းတော်ဖွင့်တဲ့ပွဲကိုကျွန်တော်တို့ဆရာကြီးနဲ့ရန်ကုန်မှာလည်းဖွင့်ပွဲတော့တတိလေးတော့ရှိမှာဗောနော်ဟိုဖွင့်ပွဲသူတို့ပိတ်မှာတော့အကြီးကြီးနဲ့ US မှာဖွင့်တဲ့ပွဲမရှိကျွန်တော်တို့အားလုံးကလည်းစိတ်လုံးရှားပြေရဟဇယ်လေးဘယ်နှပတ်လောက်ကြာလဲမသိဘူး။ဘချင်းလေးတိုင်ဟိုးမလောက်ဖူးလို့လေအသည်ဟာလေလုယာဖွင့်ပွဲအဲ့ဒါအတွက်လက်ချင်းကြတယ်စိတ်လုံးရှားကြတယ်တမိုင်းမှမလောက်ခဲ့ဘူးဘူးဆရာလည်းပြောသူအမှုတော်ဆောင်ချင်းရှိခဲ့တဲ့နှစ်ပေါင်း40ကျော်မှာပထမဦးဆုံးအသည်ဆက်ဆက်မြေကြီးမှာစောက်ထားတဲ့အိမ်မှာဖ
ချိန်မှစရမယ်ဆရာလက်သားစိတ်လို့ရှာတယ်ဟာလေလုယာမလောက်ဖူးတဲ့အမှုတမိုင်းမှာစာမျက်နှာအစ်စ်ကိုလှန်ချင်မှုတအားတော့စိတ်လို့ရှာစက်ကောင်းတာဖြစ်တယ်အဲ့ဒီအမှုကိုရှမွေလာကပြုခဲ့ရပါတယ်ရှင်ပင်ကိုစမှာပိတ်သိမ့်ခြင်းဆိုအမှုကိုသူပြုခဲ့ရတယ်ပြုပြီးမှအဲ့ဒီပြင်ရှောလို့ပြည့်အချိန်မှာကျွန်တော်ဒါဝိတ်ကိုလည်းသူပြုတာဖြစ်တယ်အဲ့တော့ဒီရှိုင်လော့ရှီလော့အရက်ကနေစဉ်သက်လာတဲ့အရာကခါခါတီတီနဲ့သူတို့အချိန်နဲ့ကုန်ပေးပေးမှ -10 တော့ခီကိုနှစ်တိုင်းနှစ်တိုင်းသွားဆူတောင်းတဲ့အရာတွေမျက်ရည်နဲ့နာကျင်တဲ့အရာတွေသူရအကြီးဆုံးတော့တင်းအောင်ဆရာကြီးအေးလီရနားမလဲအောင်သူကကဲရခံခဲ့ရတဲ့အရာတွေအားလုံးကို तू ကငောက်ကဲရတယ်ကွာငါမသွားတော့ဘူးလို့မလုပ်ဘူးဆက်သွားမယ်ဟာလေလုယာဒီဖျားရှင်ကဒီနေ့သူ့ကိုအဲ့ဒီဆက်သွွားခဲ့တဲ့ဟာနာအားဖြင့်သူရတဲ့ကောင်းကြီးတဲ့မှာဒီနေ့ရှမွေလအားဖြင့်အစ်သေးလာရဲ့သမိုင်းစာမျက်နှာကိုပြောင်းလဲခဲ့ဖြစ်တယ်ဒီနေ့ဒီမှာရှေ့မိတ်ဆွေကြီးကိုမောင်မများနဲ့အွန်လိုင်းမှာရှင်မိသားစုများရှိုင်လော့ရှီလော့အရက်ကိုအမြန်သွားရအောင်ဟာလေလုယာရှီလော့အရက်မှာစုတင်းတင်းထန်ထန်ဆက်တောင်းကြရအောင်ငါတခါတောင်းခဲ့လို့မရဘူးမနောက်ဆုတ်ဘူးငါဆက်တောင်းအောင်မှာဖြစ်တယ်ဟာလေလုယာအဲ့ဒီတောင်းမှာရတဲ့စုကလည်းလူရိုးဖြစ်မှာမဟုတ်တော့ဘူးထူးထူးခြားခြားမိတ်ဆွေတော်မမျောလင်းတဲ့အရာတွေတမိုင်းကိုရေရှည်ခီးသွားဖို့အတွက်ဒီနေ့ဒီအချိန်ထိဒါဝိတ်ဟာလေလုယာဒါဝိတ်ရဲ့အလံကိုအစ်တီလာလူတွေလုံးဝမချရသေးဘူးဒါဝိတ်ရဲ့အလံကျဲအစ်တီလာရဲ့ဒါဝိတ်စတားကိုအခုအချိန်ထိကျွန်တော်တို့မရောက်ဖူးသေးပါဘူးသူများတွေပြောတာအစ်တီပါလဲဗါလဲဒီဒီအစ်ဇရဲနိုင်ငံတော်လို့ရှင်သူတို့လေရင်ခွင်းကိုဆင်းပြီဆိုတော့ဒါဝိတ်အလံကညီကြီးမှအရင်ဆုံးအဲ့လိုပြန်ထားတယ်တဲ့အမှတော်တော်နန်းကြတယ်တဲ့ညီကြီးတော်ကုံနန်းရတယ်ဒီအရာဒီအလူကိုတမိုင်းမှာလုံးဝမေ့လို့ပျောက်လို့မရတဲ့သူကိုဗိတ်သိပ်ပေးဖို့အလုံးကခံခဲ့သူကရှမွေလရှမွေလပဲလာလို့ရှိလောကထွက်လာတာဖြစ်ပါတယ်ဟာလေလုယာအဲ့ဒီရှိလောအရာမှာဖရားရဲ့အတန်ကိုကြားဖြစ်တယ်ဖရားရဲ့အတန်ကိုရှမွေလကဖရားရှံစကားအတန်ကိုကြားရတယ်ဖြစ်တယ်ဖရားရဲ့အတန်ကိုကြားရဖြစ်သူ့ရဲ့တမိုင်းမှာရဆိုရင်မှအမှမဆိုရစ်ပြောဟေးဆိုတော့ကသူ့ရဲ့အမျိုးကိုဆက်နွယ်ပြီးမှလိုက်ရဖြစ်တယ်အီလီယာသူ့ရဲ့သားဟော့ဖနီနဲ့မိကိုနောက်ကဆက်ခံရမယ့်အစာသူတို့လည်းနာသူတို့ရဲ့ပြောဟိတ်ရာကိုဆက်လုပ်လို့မရတဲ့ခါမှာဖျားခင်ကရှမွေလကိုလုံးဝသူတို့မိသားစုနဲ့သွေးသားမတော်ဆက်ပင်တဲ့သူကိုရစ်ပြောဟိတ်ရာမှာလည်းကောင်းပရောဖက်ရာမှာလည်းကောင်းမြင်သက်တော်သူအရာမှာညပေးခဲ့ဖြစ်ပါတယ်။အကြောင်းရှမွေလကိုခေါ်တဲ့အချိန်မှာမြင်တော်သူလို့လူတွေကခေါ်ကြတယ်။သူ့ရဲ့အမေကတော့ငါသားတယောက်ပဲပြရချင်တယ်အမေဖြစ်ပြရစေလို့အမေဆိုတဲ့စုဆန္ဒတခုလည်းတောင်းခဲ့ပြီလေသူ့ရဲ့သားလက်ထက်မှာရှမွေလကမြင်သူဆိုမှလူတွေခေါ်ကြတယ်ကျွန်တော်မြင်တဲ့အခါမှာဗာမြင်သူကဘာမှလဲဆိုမြင်တော့အရမနေတော့မြင်သူတဲ့ဟာလေလုယာဒီမြင်တဲ့သူကဘာဖြစ်တယ်လဲဆိုဒီနေ့ရှမွေလကဒီနေ့အစ်တီကလူမျိုးများရဲ့တမန်ရဲ့အရှိမဖြစ်မဲ့အရာတွေယခုဖြစ်မဲ့အရာများအတွက်ရှင်ဘီရင်တွေကိုအုပ်ချုပ်ရတယ်ပြောပြရတယ်ဆုံးမရတယ်ဩဝါဒပေးရတဲ့အဖွဲ့မှာရောက်လာတာဘယ်ကနေကြောက်လို့ဆိုရှေ့လောမှာစာခဲ့လို့ဖြစ်ပါတယ်ဟာလေလုယာဆုတောင်းခြင်းကိုကျွန်တော်ဒီကနေ့ဝင်ကြရအောင်အာမင်ကျွန်တော်အပေါ်ရရှေ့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 ခဏလေးဆုတောင်းမှာဟိုးရေဖြန်းသွားတယ်လို့ပေါ့နော်ခဏလေးရွာသွားအဲ့လိုမျိုးမဟုတ်ဘူးနော်နာလေးဟာလေလုယာကျင်းကျင်းထန်ထန်လေးဆုတောင်းမယ်ပြောရအောင်ကျင်းကျင်းထန်ထန်ဟာနာဆုတောင်းတယ်လို့ကျင်းကျင်းထန်ထန်ဟာလေလုယာအခုဒီတစ်ချက်မှမကြိုးသေးနောက်တစ်ခါကြုံမယ်ဟာလေလုယာကျွန်တော်တို့ဒီမှာဆရာဆရာဒေဗလာလည်းတရားဟုတ်ခဲ့တယ်။အဲ့တော့သူပြောခဲ့လဲဆိုတော့ဒီဗာလဲPensacola ရဲ့ Florida မှာ note မှုဖြစ်ခဲ့တယ်ဆိုအကြောင်းအဲ့အကြောင်းကိုလည်းကျမဟိုတနေ့ကျမအဲ့ Pensacola note မှုကြောင့်ခေါင်းမှအဲ့လိုကောင်းကောင်းလေးမသိခဲ့ဘူးပေါ့နော်။ဟိုတနေ့ကကျမမနဲ့ကိုလေးကျမအဲ့စကားနဲ့ဖျားခင်က note ရတယ်ကျမလည်းဟာဘာနဲ့ငါနဲ့ဘာဆိုင်လဲပေါ့နော် Pensacola နဲ့ငါနဲ့ဘာဆိုင်လဲ။အဲ့ဒါကဆရာဒေဗလာတစ်ခေါက်တရားဟုတ်တော့ပြောသွားတာပဲဆိုမှကျမအဲ့လိုပဲထားတယ်ဒါပေမဲ့ကျမစိတ်ထဲမှာအရင်ကြံတယ်အဲ့ဒါကိုအဲ့ပြန်မှကြည့်မိတော့လေအဲ့ဒီ note ထမှု address မစခင်မှာ1995ခုနှစ်မှာအဲ့ဒီ note ထမှုကရောက်လာတယ်။အဲ့ဒီ note ထမှုမရောက်လာခင်အချိန်မှာအဲ့ဒီမှာအသင်းတော်မှာရှိတဲ့သူတွေကဘာလဲဆိုတင်းအုပ်ဆရာကတင်းနေနေမှာတရားဟောတယ်။တင်းငွေညနေပိုင်းညနေပိုင်းမှာဆိုသူတို့ရိုးရိုးဆုတောင်းခြင်းနဲ့เนาะသူတို့မိသားအဖွဲ့ချင်းအစီအစဉ်ရှိတယ်။ဒါပေမဲ့အဲ့ဒီမှာတန်ခင်မှာသူတို့တင်းအုပ်ဆရာကျက်ပါပြောဆိုငါတို့ဒီလိုပဲမိသားအဖွဲ့မှာဒီလိုပဲဆုတောင်းခြင်းရိုးရိုးလေးမတော်တော့မဲ့တကယ်ကိုဆုတောင်းမယ်။ပြောရအောင်တကယ်ဆုတောင်းမယ်။ကျမပြောတဲ့အကြောင်းတကယ်တချို့တွေနားလည်မှဖြစ်တယ်တကယ်ဆုတောင်းတာကရိုးရိုးတောင်းလို့လည်းမတူဘူးတကယ်တောင်းတာဟာလေလုယာနှလုံးသားထဲမှာအကျွမ်းမဲ့နဲ့သူတို့ဒီတောက်ဆုံးလို့ဝင်များအတွက်အမှုတော်ဆောင်တွေအတွက်ဒီနေ့သူတို့ဆရာခင်ကသူတို့ပေးတဲ့ယူပါယုံများအတွက်ရိုးရိုးမတောင်းလို့သူတို့လွမ်းနဲ့ချက်လို့ရှင်လက်နဲ့ချက်တယ်လို့ဆိုရှင်ရှင်ရှင်ပြောတာနော်ဒါပေမဲ့ဆက်ပါလာပါဝါနဲ့ပါလာခေါ့ရှင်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 ဆိုဟောအတုံးကြီးကြီးတို့ဟာလေလုယာဆက်တန်လည်းပိုကျလာတယ်ဟာလေလုယာ
ဒီလိုပုံစံမျိုးတောင်းမယ်ဟာလေလုယာလူတွေကတချို့ရွရွမတောင်းနဲ့တော့အခြားသောဘာရဇာစကားနဲ့ဆူတောင်းမယ်ဟာလေလုယာအားလုံးကရွရွတဲမမငယ်မတရှိလမ်းလျှောက်တယ်လျှောက်သွားနေတယ်သူဟာလေလုယာဒီလိုမျိုးနဲ့တနင်္ဂနွေနေ့နေမှာသူတို့ညနေတိုင်ညနေတဲ့အပတ်တိုင်းမှာသူတို့လွတ်အကြီးကြီးနဲ့ပါဝါအကြီးကြီးနဲ့ဖြတ်တဲ့ဆက်လိုမျိုးဖြတ်တာနနစ်ကြော်ကြော်ဖြစ်လာတဲ့နေ့မှာဖခင်များနဲ့ရောက်လာအချိန်မှာတင်းအုပ်ဆရာကြီးရဲ့မိခင်ကဖခင်များနဲ့မတိုင်ခင်မှာဘုရားခင်ခေါ်တော်မူခြင်းခံသွားတဲ့အခါမှာတင်းအုပ်ဆရာကြီးနဲ့သူတကယ်စိတ်ထဲမှာမိခင်တယောက်ဖြစ်တဲ့အခါမှာအားလုံးကလူပဲဖြစ်တယ်ဘယ်တယောက်ဟောဆရာဘလောက်ပဲအင်္ဂလိပ်ဆရာဘလောက်ပဲဖြစ်ပါစေလူရဲ့နှလုံးသားနဲ့ရှက်ဖြစ်တဲ့ခြေကွက်တတ်တယ်ခံစားတတ်တယ်ဆင်မလုံးပြီးတော့အားလုံးကစိတ်ကောက်တတ်တယ်စိတ်ဆိုးတတ်တယ်ခံစားတတ်တယ်ဝမ်းနဲ့တတ်တယ်ခြေကွက်တတ်တယ်တဲ့အုပ်ဆရာကြီးလည်းသူ့ရဲ့မိခင်ခေါ်တော်မူချက်မှာသူကခြေခွဲတဲ့ခါမှာအဲ့နေမှာသူအေးဝင်ကလေးဆရာသူတရားဟောခိုင်းတယ်အဲ့ဒီတရားခေါ်တဲ့အချိန်တကယ်ပြရမယ့်အချိန်ကနေလိုက်မှာပြရမှာနေလည်းမရှိတော့ဘူးလေးနိုင်လေအဲ့တရားဟောစီစဉ်မှာပြောင်းမပြီးနိုင်တော့ဘူးတန်ရှင်းသောဝိညာဉ်တော်ကရောက်လာပြီးမှအဲ့အသင်းတော်မှာအကြီးအကျယ်အကြီးအကျယ်လူတွေကနောက်မတရမှာမျက်နှာနဲ့ချမ်းပြတယ်မခွာနိုင်တော့ဘူးတဲ့ဟာလေလုယာအဲ့ဒီနိုးထမှုမှာလူသုံးသိန်းသောပျောက်ဆုံးသောဝိညာဉ်တော်ကယေရှုကိုလက်ခံခဲ့တယ်အဲ့ဒီယခီကအပတ်စင်မှာသူတို့ခုနှစ်နာရီမှာဖျားရှိခိုးမယ်ဆူတောင်းမယ်လို့ပြောနေမှာအဲ့ဒီဖျားရှိခိုးညနေပိုင်းခုနှစ်နာရီကိုမီဖို့အတွက်ပါကင်ရဖို့တန်းစီရနေမှာရဖို့တဲ့မနက်3နာရီဆိုတန်းစီရနေမှာရောက်နေကြပြီအဲ့မှာလူတွေကအကြီးအကျယ်ဖျားရတုတ်ထိချင်းနေယောက်ျားချင်းယောက်ျားမင်္ဂလာဆောင်မယ်မိန်းမချင်းမိန်းမမင်္ဂလာဆောင်မဖြစ်မယ်ဆိုတော့အဖွဲ့တွေလည်းရောက်လာမှာနောင်တရကြတယ်တင်းအုပ်ဆရာတွေလည်းမဆရာတွေလည်းအေးမကြည့်ဘူးနောင်တရချင်းနေနဲ့လာကြတယ်အနာရောဂါငြိမ်းချင်းနေနိုင်ငံမှာအော်ဘတ်ထရမ်ညို့မှာအော်ဘတ်ကြီးမားတဲ့နိုင်ငံတကာလေရင်တွေစီးမဒီပွဲကိုရောက်လာကြတယ်အဲ့ဒါဘယ်နဲ့စတယ်လဲဆိုတော့ဆူတောင်းခြင်းဖြစ်တယ်ရှစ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 ်ဟာလေလုယာပါဝါပြန်ပြန်ထန်တာဟာလေလုယာကြောရောင်ပါဝါကိနေကြီးကြီးမားမားအရာကိုမြင်ချင်းချို့ကြီးကြီးမားမားတော့အရာကိုတကယ်လို့ပြရကတန်ရှင်တော်ဝိညာဉ်တော်ဖြစ်တယ်ဟာလေလုယာဒီနေ့ဟာနာရဲ့အရာကကျွန်မတကယ်ယုံကြည်တယ်သူလည်းပြန်ပြန်ထန်ထန်ဘတုကမှမကူးမဆိုင်တော့ဘူးသူဆိုင်လုံးကိုရောက်လာတယ်နဲ့သူအမစပီးမှာပိအိမ်တော်မှာရောက်လာတယ်သူကဘဒူလဲငါယောက်ျားပဲငါ့ကိုရည်ရဲသူကဘဒူလဲခုနသူ့ရဲ့မိမော်သူယောက်ျားရဲ့မိမငယ်ဖြစ်တဲ့လူကသူခနစ်တက်တက်နဲ့ဘာလဲချီချီရီရီနဲ့ဟာကလေးမရတတ်တဲ့မိမစမလေးပြောင်ပြောင်ပြောင်အဲ့ဒါလည်းသူမကြားတတ်တော့ဘူးခုနဆင်းမပြောလို့မျက်မှောက်တော်ထဲမှာရောက်လာပြီဆိုတော့ဘဒူပြောင်နေတယ်ငါ့ကိုဆွေဆောင်ပြနေတယ်လဲငါ့ကိုအတင်ပြောတဲ့အာဘာမကြားတော့ဘူးအချီအချေဟာလေလုယာရစ်ရစ်ရစ်ဟာလေလုယာဟာလေလုယာသူရအခက်ကတနာတော့ဖျောက်ရင်ရှိမှာလောက်ရအောင်ကျမဟာလေလုယာရှိရှိရှိလုံးလုံးမဟာလေလုယာရှိတာပြတာသာတန်ရဲ့ရင်မောတဲ့အရာတွေမတို့ကိုအောင်မြင်ပြဖို့ပြဖို့အတွက်ဖျောက်ရင်ထားထားပေးအရာမရောက်အောင်လုပ်တဲ့အရာတွေအားလုံးကိုဖြတ်ဖြတ်တဲ့အဲ့ဒါနဲ့ဒီနေ့ရလာတဲ့အချိန်မှာယိုယိုအမေပဲဖြစ်တော့ဘူးရှင်ပြန်တဲ့ကိုနန်းတင်ဖို့တော့ဗိတ်သိပ်ပေးတဲ့အမေဟာလေလုယာသူတောင်းတော့အဲ့ဒါမပါဘူးနော်စဉ်းလာမစဉ်းစားဘူးနော်စဉ်းစားမှပြောနေတွေးတော့တွေးရမှမပူအထဲမှာဒါပေမဲ့ဖျားခင်ကအကျော်သွောင်းအောင်အလုပ်လုပ်ပြရပါမှာလဲဆိုရှိုင်းလော့မှာလာပါဟာလေလုယာဖျားခင်ကငါသားငါသမီးရှိလို့လာဖို့ဒီနေ့ရှိလို့ဒီနေ့ရှိလို့ဟာလေလုယာလွန်ခဲ့တဲ့တမဟောင်းကရှိလို့မဟုတ်တော့ဒီနေ့ရှိလို့အရာဟာလေလုယာဖျားရည်မျက်မှောက်တော့ရှိအရာမှာစူတောင်းခြင်းဖျားမျက်နှာမှာကျွန်မဘဒုမှာရှက်ဆံမလို့ဘူးဘဒုမှာအားနာဆံမလို့ဘူးဖျားနဲ့ကိုနဲ့ကျွန်မနဲ့ကိုနဲ့ကိုရောနဲ့နဖူးတွွတ်တွွတ်တွွတ်မှာတောင်းမှာဖြစ်တယ်ရှိလို့အရာမှာနမေးလက္ခဏာကစောင့်နေဖြစ်ပါတယ်ချက်ချင်းပုတ်ကနေမှကြာလာလို့အဲပြောရတယ်လည်းမဟုတ်ပါဘူးဆိုမှပြောမှမဟုတ်ဘူးကျမတို့ဒီနေ့တချို့တည်းမှကြာတတ်တယ်တချို့တည်းရုပ်ပြက်ကြာလာရှိတယ်တချို့တည်းနဲ့ဆယ်နှစ်မှဖြစ်မဲ့အရာကဒီနေ့မှဖြစ်သွားတာမှရှိရတယ်ဟာလေလုယာဖခင်ခင်အလုံးလုံးလုပ်တဲ့အရာကအရင်မဲ့ကျမတို့လူနဲ့ကန့်တတ်လို့မရောက်ဖြစ်တယ်ဖခင်ခင်ကသူပြုမဲ့အရာတွေကျမဒီနေ့တကယ်ယုံကြည်တယ်ဒီနေ့ဒီ prophet ကလည်းပြောချင်ဖြစ်တယ်ဒီမှာရှက်သူများတောက်ချင်းစီကသမိုင်းရဲ့ဆံမျက်နှာအစ်စ်ကိုကြောက်မဲ့သူဖြစ်ပါတယ်ရှိလို့အရာမှလာတဲ့သူများတောက်ချင်းစီတတ်တာမှဒီနေ့ဒီလောကမှာမဖြစ်ဘူးမတည်ထွင်ဘူးမလုတ်သေးဘူးတဲ့အရာတွေကြားတော့မကြဘူးနားနဲ့လည်းမကြဘူးသေးဘူးဘယ်စာအုပ်မှပညာတတ်တွေမရေးခဲ့ဘူးတဲ့စာအုပ်ဘယ် thesis ကမှလိုက်ရှာလို့မရနိုင်သေးတဲ့ research ကမှမတွေ့နိုင်သေးတဲ့အရာတွေကိုတွေ့မှစလုံးမတွေ့ဖြစ်တယ် hallelujah ရှိလို့မှနေပါ hallelujah ရှိလို့အရကိုလာခဲ့ပါ hallelujah ဖယားရှင်ဝိညာဉ်တော်ကမိတ်ဆွေနဲ့ကျွန်တော်တို့တယောက်ချင်းစစ်တတ်တာမှအမှုအကြီးကိုပြုဖို့တဲ့ဖခင်အလိုရှိဖြစ်ပါတယ်ဒီနေ့ကျွန်တော်တို့တယောက်ချင်းစီရှိလောကတယောက်နဲ့တယောက်ကတူမှာမဟုတ်ဘူး။တယောက်နဲ့တယောက်ကတူမှာမဟုတ်ဘူး။ဖျားခင်ရအမှုပြုခြင်းကတူမှာမဟုတ်ဘူး။ဒါပေမဲ့တူရအရာကဘာလဲဆိုတော့ဆက်တိုက်လာဖို့ဖြစ်တယ်။ဟာလေလုယာ။ဆက်လက်သုံးဝင်ကြရအောင်။ကျွန်တော်အားလုံးခဏမတက်ရအောင် worship ဖွဲ့ရခဏလောက်ကျွန်တော်တို့ထူးခြားတော့နေရကိုကျွန်တော်အားလုံးမတက်ရရင်ကျွန်တော်ဖျားမျက်မှောက်တော်ထဲမှာဒီတခြင်းဆိုရင်ကိုးကွယ်ရင်ကျွန်တော်အတူတူကဆုတောင်းသွားကြရအောင်။
Hallelujah. Worship masaka ma chimaro atudu ka khana ti chin masaka ma atudu khana lo acha to ba ra saka ne hallelujah. Oriyandara barage shakandara barage shakatara barage shakatara barage she. Oriyandara barage shakatara ge shantara patara ge shikedere ge shakatara barage shikedere ge she. Oriyandara mandara barage shikere mendere ge shakatara pa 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 pa. Eri mandara patoro burge shingere mandara patara barage shangandara pa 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 barage she. Hallelujah. Ra mandara mandara barage shikedere de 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 de. Oriyandara mama ma pa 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 barage shandere de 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 de. Hallelujah. Ra mandara barage shandere de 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 de. Oriyandara patara ge sandara patara ge shantara barage shakatara barage shangandara mama mama. Jesus. Bonu gone sinjoane e jenai ne shine do mye mau do jolene wingin o mo ye shingin zwa do long ne bi ဖြစ်ဘူးသောနမိတ်လက္ခဏာမြင်တွေ့ရသူစံသောဖြစ်ဖြစ်တွေ့ကြုံတွေ့နေဝိညာဉ်တော်မူရဲ့အရန်တိုင်းသူပြုံးနေပြီ You buy your thing Thank you.
ီမှာရှက်သူများနဲ့ online မှာရှိတဲ့မိသားစုများဘယ်ဘက်ချစ်တော့အယိုးမှာကိုက်ကိုက်မှာနားတဲ့အရာတွေဘယ်ဘက်ချစ်တော့မှာအယိုးကိုက်မှာဘလောက်ပဲကိုက်ခဲတော့စေစားစားပြန်လာလိုက်ပြန်သွားလဲလုံးလုံးနေတဲ့အရာတွေနာဇရမြတ်ယေရှုနာမနဲ့တောဟာလေလုယာလောဝါကရမယေရှုခံခဲ့တဲ့တန်ချက်တော့ကြောင့်တင်လုံးအဒီဒီမှာရှက်တာဒီများရှိုင်းလို့မလာကြတာဒီများမတင်လုံးဝမပတ်သက်ရတော့ပါယေရှုနာမနဲ့ငါချင်ရတယ်နာတာရှိတဲ့အရာသင်အခုချင်းဖတ်ဟာလေလုယာသင်ရနောက်ဆုံးနေဖြစ်တဲ့ဟာလေလုယာယေရှုနာမနဲ့ငါအမိန်ပေးတယ်အခုချင်းဖတ်ဟာလေလုယာနင်တို့ကသင်ယူလိုက်အနာအလုံးသင်ယူကြံသွားယေရှုနာမနဲ့ငါအမိန်ပေးတယ်ဟာလေလုယာအိုရာဘကစန္ဒရာဘာဒရာကိစန္ဒရာဘာရကိစဟာလေလုယာရကစန္ဒရာကချမောတယောက်ချင်းစီမှာတောင်းတတဲ့ဆုစန္ဒရာဖျောက်ခင်ရှင်မှာအော်ဟင်မှာဆုတောင်းကြရအောင်မိတ်ဆွေဒီနေ့ညနေမှာရှိုင်းလောမှာလာဖြစ်တယ်ရှီလောမှာရောက်နေဖြစ်ပါတယ်အွန်လိုင်းမှာရှင်းပြီးတောင်းဆုများတယ်သီဗီဖန်တာပေါ်နေလည်းကောင်းမြူချီနေရတယ်ကောင်းကျွန်တော်ကျမတို့ရည်ရနေရတယ်ရှီလောအရာဖြစ်တယ်အာရပါရဟာလေဘဒုမကယူဆိုင်စရာအကြောင်းမရှိဘူးဟာလေလုယမိမိအသက်တာမှာခံစားရတဲ့အရာတွေနာကျင်တဲ့အရာတွေအိုးဝမ်းနေတဲ့အရာတွေအိုးရာဘကိုစတဲ့မနာလိုခံနေရတဲ့အရာတွေအတွက်ဟာလာကိုတို့တို့ကိုရှင်းနေတယ်ကတည်းကတည်းကအိုးရာမမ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 မေဘေဘေရှင်းမေမေမေဘေရှင်ကလေးမေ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  Hey Hallelujah Oh Ramadan Shandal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 
ဖျားခင်ပြုမှုဖြစ်ပါတယ်ဖျားခင်ပေးခြင်းတဲ့အရာဒါတွေဖြစ်ပါတယ်ဟာလေလုယာဟာလေလုယာရာကစန္တာရပါတာရပါရေရှင်တေရေကစတေရေကစေအိုရန်တာရမန္တာရပါရေရှင်ခေရီမမပပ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 ပ
ချင်းအကြံစီတော်ရှိပြီးရဖြစ်ပါတယ်ဟာလေလုယာရှိပြီးတော့မိတ်ဆွေတို့လည်းကြားဖြစ်ပါတယ်ဟာလေလုယာဟိုဒီကန်တာမန်တာဘာရီယုံကြည်စွာနဲ့ဟာလေလုယာလက်ခံလိုက်ပါရှိုင်းလို့ကိုအမြန်တော်ဖို့ဟာလေလုယာရွေးချယ်ပါဟာလေလုယာဟိုဒီကတာကရှန်တာဘာတာဘာရီကရှန်တာဘာရီကရှေကတဲ့ကစဘုရားကိုယေရှုတင်နေဟာလေလုယာဒီညနေတော့ယေရှုတင်နေမရှင်တော်ဝိညာဉ်တော်ဖျားကိုယေရှုတင်နေကိုရောဤသတင်းစကားများကျွန်တော်ကျွန်မအယောက်ချင်းစီတက်တာထဲမှာဒီမှာရှယ်မီသားစုများမှာစပြီးအွန်လိုင်းမှာရှိချင်မီသားစုများအယောက်တက်တာထဲမှာဟာလေလုယာကြားရတဲ့သတင်းစကားအပြင်အသက်တာမှာထူးခြားမှုနဲ့ကြောင်းလဲမှုတွေအော်ဘယ်ကိုအမှုပြုခြင်းများကိုဒီနေ့မြင်တွေ့စေပြီးဖြစ်လို့ယေရှုတင်ပါတယ်ယေရှုသားလည်းဘုံကြည့်လို့ဖြစ်ပါစေယေရှုတင်ခြင်းချီးမွမ်းခြင်းဂုဏ်ပြုခြင်းအားလုံးပြန်လည်းပေးအပ်လေခရစ်တော်ယေရှုနာမနဲ့အတူတူကယေရှုချီးမွမ်းလေဒီရှိုင်းလို့အရတ်ကယေရှုချီးမွမ်းနဲ့ဆုတောင်းဆက်ကကြပါ၏အာမင်အာမင်ဖျားရှင်တို့ကောင်းချီးပါစေ